အားလုံးပဲမင်္ဂလာညချင်လို့ပါခင်ဗျာဒီကနေ့ညမှာတော့စာရေးသူညိုရောင်ရေးသားထားတဲ့ကျိုးသမားသွေးစုပ်ဖောက်ကောင်နဲ့အဖန်905ကဘာဆိုတဲ့ဇလံကောင်လေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာအမလေးလောက်ကြပါအောင်ဟောဒီတစ်ပင်ကြီးပေါ်မှာကျိုးတန်းလန်းတဲ့လူသေးကြီးအာယုံဦးရဲ့ရောင်နီတန်းခါစမောင်ယူဝိုးတော်ဟာမိုးစပ်ပေါက်တို့အဖြောက်ဖြောက်ကြနေချင်းအီမီသောအထိတ်တလန့်အတန်ရှင်ဒီကမြို့ပေါ်သို့တပြေပန်းနဲ့ရာဒီပွင့်ပန်းများကိုခေါင်းထက်တင်ကရောင်းချရန်အလို့ငါထွက်လာတဲ့ရွာနီးချုပ်ဆက်မှပန်းတယ်မကြီးပင်ဖြစ်ချည်တယ်လူသေးကြီးတော့ဘရောက်ပွင့်ပေါ်ဇွဲချိုးချတေးနေအမလေးကြောက်စရာကြီးလူကြီးသည်ရင်တုံပန်းတုံဖြစ်ထစ်ထစ်ငေါငေါပြောနေတဲ့ထိုပန်းတဲ့အမေကြီးနားသို့ထစ်ထစ်ပြပြတိုးကပ်ကရောက်ရှိသွားကြလေတယ်။အနီလူအုပ်ထဲမှတယောက်သောသူကပြေးလွှားရင်းလူလာဆန့်ခတ်အကြောက်လွန်နေတဲ့အဆိုပါပန်းတဲ့မကြီးအားအချိန်သက်ဆွဲယူထားလိုက်ရလေတယ်။ဘာမှလဲဘာမှလဲမီးဆွဲချူချတိတ်နေတယ်ဆိုတာဟိုမှာမတွေ့ဘူးလားဘရောက်ပင်ပေါ်တွဲလောင်းကြီးလေလူအုပ်တို့သည်အမေအိုကြီးညွန်ပြရာဘက်သို့ပြန်တူလှမ်းကြည့်လိုက်ကြလေတယ်ဟင်ဟာအလိုလေးဟဲလူတယောက်တစ်ပြုံပေါ်မှာကျိုးတန်းလန်းအဲဟုတ်ပါဘူးပစိုးတန်းလန်းနဲ့တိနေပါလားအမလေးရှာကြီးကတက်လက်မျက်လုံးတွေကလည်းပြူးလို့တကယ်ကြောက်စရာကြီးပါလားအိုးယောက်ျားသားတယောက်ပဲသူ့လုံကြီးကိုလက်ဘေးမှာချိန်ပြီးဇွဲချိုးချတေလို့ပါလားဟာဒီလောက်မြင့်နေဗရောက်ပင်ပေါ်ဘလို့များတက်သွားပါလဲပေ30လောက်မြင့်နေတော့သူ့ကိုယ်သူတီချောင်းချံဖို့ကြိုးစားလိုက်တာအံ့ပါရဲ့တော်အေးကွာကိုကိုကိုတက်တည်ဖို့ရည်လောက်မြင့်တဲ့အောက်မှာလဲခြုံနယ်ပိတ်ပေါင်းတွေတောထနေအောင်ဒီလိုဘလို့များကုတ်ကတ်တက်သွားပါလိမ့်စဉ်းစားလို့မရဘူးအထိတ်ထိတ်အလန့်လန့်ဖြစ်အံ့ဩတကြီးဝိုင်းကြည့်နေကြတဲ့ကလေးလူကြီးယောက်ျားမိန်းမအားလုံးအပေါင်းတို့သည်အမင်္ဂလာမြင်ကွင်းအပေါ်အာယုံရောက်ကမှင်တက်နေကြလေတယ်လူအုပ်ကြီးသည်တရွတ်ရွေဖြစ်အနီးကပ်မြင်နိုင်ရန်ဇွဲချိုချပြီးတွဲလောင်းကြီးတည်နေတဲ့အလောင်းကောင်အောင်နာတို့၆ချာတုံးဤစွာတပြေးပြေးတိုးဝင်လာကြတော့တယ်လူတို့မြည်သည်ဘလို့ဝင်၆ယောင်ထိတ်လန့်နေကြလင့်ကစားဆတ်စုလူစိတ်တို့ကိုတားဆီးခြင်းကမတက်နိုင်ရကားတိလူမြင်ခြင်းစိတ်ကြောက်ပင်ကြည်နေကြခြင်းဖြစ်တယ်ဟဲ့ဒီကောင်ကဘသူလဲဗမာနေတဲ့ကောင်လဲကြည့်ကြပါဦးဟာဟမ်ငါမျက်စိကမုံတုံတုံနဲ့ဆိုတော့လူလုံးမကွဲလှောက်လူအုပ်ထဲမှာအသက်အရွယ်ခက်ကြီးကြီးလူတစ်ယောက်ရဲ့ထောက်ပြပေးလိုက်တဲ့စကားကြောင့်အလောင်းကောင်ကြီးရွှေပွဲလာပရိသတ်တို့သည်ဒီတော့မှပင်အတွေးပေါက်လာကလှုပ်လှုပ်ရွရွရဖြစ်လာကြတယ်။ထိုဇွဲချိုချအလောင်းကောင်သည်ခေါင်းအောက်ပိုင်းတွင်အနက်ရောင်ဘောင်းမီတို့ကိုဝတ်ထားလျက်အပေါ်ပိုင်းဗလာချင်းကလဲဘင်းမှတင်းနေအောင်ခြိနှောင်ထားတဲ့ပစိုးကြီးကြောင့်ဘယ်မှညာမှဘယ်သို့တိုင်အောင်တလဲစီအထုခံထားရတဲ့ကြီးစီလိုပတ်ချာလဲနေလေတယ်။တေသူမှာဇွဲချူချသူတို့ဖြစ်လက်ဖြစ်ရရှိတဲ့အတိုင်းဟောက်ပပတ်မျက်ကွင်းမှမျက်စံတို့သည်ရှေ့သို့တလက်မခန့်ပြူးထွက်လာခြင်းငကူရှိရင်ဇွဲရှာသည်လဲရှာရင်မှပြုတ်ထွက်လာကရှာကြောနဲ့မဆက်မိတရောင်ရောင်လမ်းနဲ့နှခမ်းမှထွက်ကြနေခြင်းတို့ကြောင့်မြင်ကွင်းမှသွေးပြက်ဖွယ်ကောင်းလာတယ်ဟာကြော်မောင်ကြီးပါလားဒီကောင်ဘလို့စိတ်နဲ့များခုလို့မအပ်မရာကြံစီလိုက်ပါလိမ့်ဟင်ကြော်မောင်နဲ့လားဘယ်ရောက်ရပါလိမ့်။ ఓ ခမရကလေပတ်ကျူးခုံတွေမှာလွန်ခုံလုံနေတဲ့ကြော်မောင်တွေကွာ။ ဟိုချဲရောင်းတဲ့နင်းနင်းယောက်ျားကြော်မောင်လား။အစ်စ်ပေါ့ကွာ။နင်းနင်းနဲ့ပေါင်းလာတာသမီးလေးနှစ်ယောက်တောင်ရနေရောပေါ့။ဟိုကွာသူ့မှာတေလောက်အောင်ခိုင်လုံတဲ့အကြောင်းရှိလို့နေမှာပေါ့။တကယ်ဒါတွေနောက်မှပြောကြ။ခမရတို့အလောင်းပိုက်ဆွေးမနေနဲ့အောင်ရဲစခန်းကိုသာမြန်မြန်အကြောင်းကြားလိုက်ကြ။ပထမလူနဲ့ဒုတိယလူတို့အချီအချပြောနေစဉ်နားကလော်လာတဲ့တတိယလူကြီးကဟန့်တားပြီးကမှတောင်ဝန်တိတိဖြစ်အနည်းရှိလူငယ်တဦးတို့အမိတ်ပြီးစီခိုင်းလိုက်ခြင်းဖြစ်တယ်။ထိုစဉ်လူအုပ်ထဲမှအမျိုးသမီးတစ်ယောက်သည်မြည်တို့စိတ်ကူးပေါက်လာသည်မသိ။ဟဲ့ကောင်းမတွေနင်းနင်းယောက်ျားဖြစ်နေတယ်ဆိုတော့နင်းနင်းကိုတွားခေါ်ပြီးမှဖြစ်တော့မှာပေါ့။နင်းနင်းအိမ်နဲ့ဘသူနီးလဲ။နီးတဲ့သူတွားခေါ်ပြီးကြပါအောင်။တရားနီလန်းကြကြပြောလိုက်တဲ့ထိုမျိုးသမီးရဲ့စကားကြောင့်လူအုပ်ကြမ
Mimi yue de u chua la bi. Chima twa ko bi me. Ni ni no ya chima ru aim bi ma be. Mimi yue ga pyo bi lu out the ma phe kwa twa twa de. Ma ja ke ma be. Na aw ne adu ye da 3 yaw du u ya pha ya san ke 6 si phe yaw la ja ro de. Bo ma ye da 1 yaw di chu swa cha bi twa le ji phit ni de alaw kaung shi ya ba raw pin bo tu. Khe ya khe se kauk kat lai li de. Bi lien Aten balare, a bjoran, camera rupie, tabo miazwa rugu, a piapia, yangi li rore. Shambi mule, piu pisentai. Manasozo, willy willy, a chemo, nenobe, maguedi. Tebe a mientasi ma, pianana, a longong jimaga, tapio bimedu, machisha, debe. A tide, hile kuga, dwellongi, jalia, yellow buda, shabia, jalia, chonan, piani, the on shide. Hey, Kalidi, Taja, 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 Taja,
lalai kujau mau ye, sen cuma ru tamiu belu tu pon ye, tahu aku lalai, sen tu miliu le sen be tajir esu, sen mesin cuma ru betul aku yang meru, piao bau kujau mau ye, ni ni sudu memi wedi, suai cha luai cha le memana u alerun si le ye pi, tadi kujau mau si ya berau pun bodo maci ye, sen pas city permaji tu dulu. Adam bin Gongzwa matuan naik di iti, yong yin gan yin, yibo lu le yin, shay yu shay ka ngoni li re. Dachat dachat wien jo mao siya apin mo du, tamen sun dang sui liya bie dado me la bi mo, ni na ma mi ma miya bin, tamen sa gu sui ta ya ji di. Aga yu miya apin mo dat duan mi ba ga, jo mao lu bin tamen gwen so ga, sui ju miya cha lai li ma la ye bo. Tepen taka jo mao ye, Tete ye mawe mien gwen yai ne du. Dapa ma le, nene ye ngujin cha yin nesuwe pye en jau. Jau ma di du miya po, nene adwa miya yi su ga, yin su ma te pye ni ja ji le. Adwen di asin di du miya achu ga ro mu. Di kao ma, kung ma lubong le ma miya yi khan tu biya ni le. Jau ma di yin kame su re adwe pye, jay yu mingo biya ni ja du miya. ई अभी देगा लोंगे तो सेने जो कहेगा इन्होंने पापियां मुझे याले रखूं अभी पिप्पे डाले रे शंभी तने या म्यूगले तो म्यूमा ये ने जी को भी चाचा भी अभी पिप्पे ये बनामा से सावन दी से ऐसा प्याम चार दो मैं मैं यू हम्म तो शुरू जाते गा Sien patarari tepah lau do shobaong la kusang ao ye. Tu taita te. Oh, ni ngale. Kaliri be nunu bo. Bhati ya malu. Ni yao jam shiro yare ching lima. Kuwaong aya baya. Chibi ya zi. Shoo, tutu. Upa khaa. Paya jangso ao ma. Nara si luma ma ame ee ni de. Jadwa ma pye. Hopi pinne ume. Nene le. Migenji ja ma su yui. สามองค์เย่ป่าวนุ่งจ้าวสั่งเสียงตรีปีไล่ดีเลยปีมาตุสกาวสั่งไล่บาร์เลยจารุทับกูองค์เย่จ้าจ้าว่าไม่ตัวอายุจีสองลูกสุดท้ายไม่หูละโตจ้าเนี่ยยาวจ้าไม่เบี้ยวไม่สูงเนี่ยเป้าชาลามาพี่ลูกตาป่วยพี่นี่บ่าวไหมที่อัดรอสิบปุ่มนี่สามันเลยกว่าป่วยกันเนี่ยไปจูไว้มาเนี่ยยาวจ้าจอมองค์ก็ลงกงอายุสั้นลูกปีตุลงนี่ลูก กูอ่านทับเล่นเนี่ยจะทับเล่นท่องท้าปีเกลี่ยเลยเออคุณเล่าสูสิ่งเมื่อสิ่งยินดีเล่าอยู่บ่ฮ่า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 ฮ
ဖြစ်သူနင်းလဲ့မောင်သည်အိမ်မော်ဆုံးမွားဖြင့်
mielong nalong gu buka ta la ba re. Ali ma le di, ti wui wui mielong song pie, song zan de lu, bigin pie du ne, da zin yao jia ji ru wa, da le zi ma bi wu ru wa ji lai li ye. Pei yao la bi la mi? Eh? Pei leo mo? Pei a lu yi le? Pei ma la de u la ye? Pei a le tu, in bian la ye, tam miro dwe, bo tan chong, wai ke bi me lu, piota re mi ye. Hei ka ma. Nih api buat ke mana? Lalu tuan luda tiada tane. Ya, api awak, kau tahu tak malah ni jala. Saung kau mui cium api. Nih mah api yang ngah jep lagi mana? Nih nih di kujang kuat pih, memilu cip belu yui mah mawa dekeng. Nausia wenar di mu, saya nausia pih ka, saya suh mansuh pih, cima ah cawan lai li le. Nih nih di, kama asai, lengai saya tu moni bi pih le yui. Emi yau duye nyenzo atai, tapi ini memang pilihan kita. Anak anda amir dah sura begin situ, jauh lebih juga. Hehe, tapi memang ini cenderung, memang bidang mah betul le. Pilihan tak biu, teh di kau maling alu laya, ngamnya selah silane, betul pilihan nebu, tapi ada mah bau, di mah mila, aku kira biu ramen oh, ne pilihan lain, ingu berulah le balu deh soal lama biar biu aw, jala. Tapi biar yang orang yang ngah jang tiri no, jin lo ati jay tap je me, ngah mian bahmat, jay, ati dah tap lah. Di jauh tu mama, jigo, di nong pihade kau mali, hmm. Nenek sekarang, semua mata laya, cina ni ayah bapa neyu, nenek kau pakar zaman le ni deh sanga, sebiar lebi adam pih, milang ya, lipen lai li deh. Aji ma nenek mau. Mungkin lelaki itu memang tidak layak untuk membiarkan orang. Angin mah tidak mahu ni tu. Syaitan tu depan, kekukuhan ini ayah jiran. Jauh-jauh ni esok layak bermain. Tapi syaitan itu juga yang orang mah ada asyik main terjun ni je. Angin mah lima ro, sound cah lu cah bi, kau mau cikwa tengah, apa yang kena kelipi bi, abu bermesi, ini mau jalan ni deh. Kaliru ye, jenis ye api mu, kau cara ni, syaitan dewa, hutan dewa, emo jadu api pide cima u mingo biayin, sanga nenengu milai bare. Tapi nenengu milau me, di cima cuma ni yare klimho buzo, neneng di macam apa milkan la yare, sanga ye milzga jau, jenis ni adukkan la yare lu, degulung sakne tungwarre. ข่ายจันเชิญด้วยยี่ตู้เปลี่ยนเบี้ยวยามแม่มาตีไหนเราอ๋ออาจจะเทคันละยาดีเนี่ยมาดูทายเนี่ยตรงนี้บ่าวิเสียสิ่งนี้ละยาหรอเลยเฮ้เฮ้เสียสิ่งนี้เราวงการสุดเลยสกัดได้มาเวลาเนี่ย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 วงการเลยกูว่าเราตีวีดะฮ่าฮ่าตีวีดะบ่ตีคลีมาเย่ตีดีบ่พี่ยังฮะกูตีชูดูเวสุระเนี่ยเนี่ยมาเบี้ยวยังเสียไหม แล้วก็ลงมาตีนี่จ้าเลยลิฮ่าฮ่าเอลี่ยาวจ้าสุราคุณเนี่ยดูเอฟูเร่เป็นมาจังหูดูแลด้วยได้จ้าลองทุกเด็กกว่านี่นี่ดีสั่งเอาสักก้าเจ้าอยู่ที่อยู่ลูเสียงมันตั้งมันตาสัวยิ่งแค่ไรยาโรเลยจารีกูตีอาจ้าบาบีกว่ามุมมือจึงชิมยามาเลยไปเลยกูว่าเมนเลนอมังหูเจ้าเปล่าไรเมลูเมนเทนละเสียช้า มันกูความมั่งช้ามั่งเชงกูมาเบี้ยวเขาเกิดอะไรต่อท่าไรจ๊อจีนุนี่อะไรจังไปเบี้ยวกูมาไม่ตีหรอกท่านที่จุยไข่จีนเนี่ยไรสนิทเพื่อนหนึ่งเนี่ยจะยังอยู่จารุเย่ตัวเนี่ยเนี่ยฉันเอาแต่เพื่อนเบี้ยวนี่เลยสกัดแต่หนูกูเอ็งเพื่อนมาคุยกันแบบจับผู้อารมณ์มาอันมันไม่เท่จอมองจ้าเลยอะไร ตัวพี่เจ้ามองดีแล้วล่ะสักชิ้นแล้วกูเปลี่ยนอยู่วิเลียนจะได้ใจคนเนี่ยยิ่งพี่สบายน่าสนใจเลยเด้อทุกอย่างก็เป็นเงี้ยมาไปอยู่บ้านเนี่ยไม่มีลูกจะดูตาลองคงต้องมาเช่นสกามยาจ่ายสิบปอบเนี่ยไว้ไม่ได้เงี้ยเอี้ยนลากให้จริงพี่เด้อแล้วเช้ามาเราแต่มีลูกจะมุดแต่งจงลิงอาหัวจู่ๆเอี้ยนทบีไว้เปลี่ยนแค่ลีเด้อไม่อยากพี่ดูเนี่ยเนี่ย แต่เด็กบางเรื่องรู้เยอะยังไม่อยากคุยสักทีนี่ดีกว่าแล้วพูดเลยจ้ะมันมีอะไรกันซะแล้วยังไม่จีบว่าพี่ได้หมอนี่ดัง
牛顿、炸弹、黑亚弹都也变下抓内山木的叫我变内山没事的中路悄悄木路的叫梦带着变龙啊他下下打五枪片谁面的米脱算你的路拿路看看别谁着的家家间嘛叫梦的妹妹也无高啊努力看好嘛摸住一遍看来亚的呢欧脑呢第三度嘛看到过嘛这天干嘛拍垮脱皮多的路那龙队的苏维嘎路在表面的恰恰来多里的但我今有用没亚金那边看亚里金那家看来钱输的那几车送的亚桥把古不如楼来迷糊送片来呢算得地路看桥公里的叫猫那龙的叫猫阿面罗马肉都阿龙的亚切的的米林的药业的拿着回有用的人家那么有的民谣的米里的后边是你别读你你你家古里山昂路也不缺那缺这个单路古的龙大的音乐拿进几个月拿根米也打骗你边的哦的米鸡啊我的米没好不另外呢压他的的米说完了哦没好不没好不的米鸡啊我的米是不挂的米鸡啊来我说人家去人家我追着他的他看看的米有七波比你不的南小川路的米有欧洲双倍太呢北京你不马步要的米欧洲有双手比较都刚把欧洲我电出路那我双倍的这的米里某啥你来北京啥手比较都啥你的某天啊那不是太我电出的特别你家我们骗他呜的米鸡你来忙啊那你没他的那可以吧哇的米的米鸡啊配的米好不的配音过呀呗的米也配不露露呀吧的米也就忙的一度片一度抓你抓烟谁那股没个起落呗起落抓到的米你要找未来给的某单就偷克里啊恩谢的赞美奥顿不可能比较比的高了都有的要哈无的呀没比出来多里了的要求生的路的要我把路要了哭了我不要别的我陪我多要吧我给你们拜祝龙宫人有啥路人这块的不拉倒人一面不论多的没对就忙的开战的不必多的路西多嘞现在有味道一些通常的里带里不一里目就忙的屋里亚妹小多人谁能看那经过多个里面的都得切勿用里亚蓝一片小多人里边个到末日里也屋里个宝都没得谁也看谁切片里对说这些钱能占你米里的就忙着过龙说去路边啊路马嘞切了都被没得钱老昂娘娘该开你比比都得欧里嘎太细即康浪及细轮其别了别来查来嘎需要的问问呢特别抓三百人的母爱这里几个来欧母月是苦来的嘞那行不呀特别的也严白的苦咯没阿面看亚的路没看阿面那样照老你爸比皮啊特别的给妈的母爸皮啊即抓到都可帮助呢将来亚的也卡พยาโกตะตริยัตตะเตลุรุเยตโบตบาวะอะไตจอมองติดีเป็งกะยาเสรีรอจีอาละอ่มโมลิยะต่ายเดไลเดลาซุบะคะญาตะญาโมเสรีรอจีมาเต็งญูเต็งเมรี่จามามะซูตะซูชุยอูยองอลิ้นซัตติละยะละไลต่ายปิ้วปิ้วเป็ดเป็ดลิ้นลั่นณีเดอะสะมะตันตอกทามิเดยะศีญจอกจอมองติเนเนเนอำมัตเตนตุ้ยส่งแก่บีไอ้หนองจะแก่หยาบงไอ้หนองจะเซนอตวินจုံหยาจะบันลุกกันจูมวยแก่หยาบงเนเนเนไอ้หนองตัด10เนจอมาตะมี2อูเป็นท้องกาแก่บงนี่กูตองเซนยิมยะตุ้ยมิบารอเรโดเพอะไตพี่ยะโดทีมูยีนี่เดจอม่องอ้องหนอกแท้ตุตะลวาจินตะคู่จินตะเยยีตะเยยๆปုံเยยทินลารอเร
ยามาพี่ที่สาวท่าที่เฉยเองลีว่ากว่าไม่เชื่อกว่าพ่อบอกมาว่าเฮ้ดูการ์ดตั้งมันที่จะแค่เด็กจับพาไปกูเอามาว่าตะคุดอาตุบะเอ็มมากระซ้ายวายหน่วยพี่เด้ยามีมิวกลีเอ๋ท้องสันตะคุบิมูปัจจุบันเนี่ยลีกองจีนวายหนูมามาตาเอเชียกระเล็บเพียงทูท่าเร่ตาเล็บอะมูกาเอาด้วยตุสุเนตุ กูตั้งยากระซ้าวันพม่าลีกองจีนทูยังไปจู่วันนี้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 ลีกองจีนทูยังไป
อากาศกลางวันเช้าหนีเดียวเอามาเลยตัวงาหลังซาตมามีตัวเนี่ยอีมาตาวันตัวเจ้าพี่ชิโร่เลยแล้วเทมังวิชังวิบอวัดท้อหนีเดียวเจ้ามังดีลีกางจินวันสี่ตัววิ่งทัดไล่สกังงาตัวรู้คุยคุยวันเลยเดียวตัวสี่เรื่องกงไล่กว่าไล่พี่สี่มาลีกางจินสี่ตัววูตันยาอากา我这怕我先，我这都突击面部被抢来的美美月的五马肉，叫毛美人，怕虎，带着美女跟我那边的，美美月嘛，这里真很多电吧，一票文书都免拿，都嘛那没要么来要来的叫毛铺，李刚进度边谁没要来着？都美美月也大娃娃潘森查来的，拉入四维亚小王的大里叫。 叫毛片嘛，谁先养个嘛，全部熬南极呗，引入的，这得空里边多嘞。哈哈，我的，怕被凹出来米了嘛，把那里的工不能说多了呗。都嘛的，怕出他把里，我出来前说的，有用没呀？谁撇？下边已经收烟，只要看面那片白白的，阿姑你呀路呀呀。 也是人家那边个委外治理的，故作那个李刚进晚点嘛，突击面阿婆，大爷们也心里家的，家家妈妈为你呀，老大帮助的，老爸没两片，没米都偷他的，刚路的，一路就穿么的，比如别的阿勇晒你家去，叫忙呢，你妹妹要来路阿婆，阿勇么晒阿家去，老老在嘛，我压个里的心里头的，叫忙的。 土没没表，泥土没要么来割割，走路哩，对头山来的。他那俺尼玛，前头不围路泥路了哎，阿哥晒他皮没哩，那也变白变白，没白来下来喏。没没表的，过多年过，李刚进说干你家母，你们泥土割来的就忙啊，就恐嘛，这里他没理了嘞。哦，围路泥了，慢慢过。 俺那是阿姨骗你们那么的，哦，俺们那把呢，阿姑妈摆酒馆里，奶奶路，危险，我穿的哩，小来这老来把俺们骗了包，老是阿叔啦，追得来，接着控诉的路，乱缠那么也没，干缠拉拉么也没毛啦，你妈爷爷的，吃出来，你妈阿姨变下来一边，阿奶让我们阿姨下午买路，阿姑阿姨妈包你，叫忙的。 伊都低保皮，等于米大嘎啦，土没没表摊都，朝南的欧啊，白路路没面子烟，帮修怪修，那土皮臭皮来里的。哦，江可伦边呢，谁也倒满酒楼阿罗，这苦多阿杜巴个在外嘛，对家里边的。没没有的，嘟嘟嘟嘟，那都皮来嘞，江毛他妈朝南的欧古，白皮都没老么来几烟，啥个呢，算有来里的。 这吃的吃的，多亏你的卢奥基嘛，表现来的卢西江阿婆，困觉有个，叫忙的，出门的里坦巴都卢江革命不稳来的，叫忙的，你没嘛也，但无他六万阿倍的，下部几个，一天呀，高江苏州路啊，卢奥基没屁米这样，都也讲这五个片，赶快背的路路呢，新疆江里来的。 伊龙啊，叫毛爷嘛，格里嘛那格拉皮亚伯，奶奶内地呢？
yin dong sa bwe de deng jay mi ni dlo, de rui gu da nai nai miu cha ni ya li de. Oh, yin kong mi da, jo mao a dwe a chi hu, yu sa ta li yo de la. Mao mai ma, chong chai jare, san jian pa, ling na u ma ro, ma su za lao la yi ao ma, sa shao la ja yin, jo mao di, tu mi ma biu, bi de ngui gu mi yu li be. Duma lakali gu da, so gan ta li ye. A day be bade, mere want his own peer, new you, panza like bade. Dopie, Yauda yaya sagaru, sharp we, biosu yin. Maybe you ain't she do, yola jarore. Domino, go. A hulu, kunya, jizu kababa, shin. Luru me di, we me, say windaza, mure lane, down dare, yaraku ah, a mure lane be, yale de a car. Long menswa, one mia wanda, pita de, taraga lubin. Bindy a bind to a tare, jo mondi. A lu bide, mianna pie, biomyongi, lonely lady. Gaumabi ya. Nongyale, sasa lagebu, mine o. A gu aduba imabe, yoni meno. O dane, mibu, miromalu. Nimanameli, biondi. Nimanamela. Ninimbareshi. May ma who be 280 ga? Aduanya re, long as our pijare, the baka, a chain doing. Joe Mountain, Ninin Odi, Yampan Yanga, Egon Jen Wai. The candidate role, but you wine odin, when the Zahi, the Zarzane, Yeni, Joan, Lajarore. Do ching up. We go, Lilu, Yilu, don't pump yanine, Joe Mount Poo. We mean up here, they doing nine at the loo. Ninin a poo yale. Ye top out the hulu, the lahore ton janny, we doin' she. Chi cha tabi, chiaga. Jomon bo, Jabain do it, do the loo. Maloda, Jago jacke, do it done, lady. Ido pie, Aduba wine siren, do get a yama chandy. Aduba wine pidane. A chis san ye, I madi. A no ye shono, I dwindo. See me or tassin, mija ye rore. Jomon and Nenodi. A two to a mingle am a sound jaji, eh? Yagua Luji a chugu, pimpe be the gala. La paye, wine pieta, piso lebin, maya aya, nyolai jali, eh? Mingle am a song can, the yan yakan, loadwin. Soji sudu, tanga jinga, the reader, be the day. Hang on, Jomo. Main and nina, tweet up, ye majadi. Hulu, a dee you woo, men, some pia like them, a solona. Tanga jinga. Menu chiganga, since I meet the lap yoyan. But then yours in, now poor moon, ma, mati soya deu. Kongo biomequa, the only deo, the naya gasu de tamamu, the cool dene salad, a chequa. I don't need name or giara, take boy me jow. Penequa, we me and Angan Tani de mayma qua. Nene, jan in lacanao, chile do. Pare, she me ma pina shidi, pioja, ye jare. Hatanilo, Mimi Yom Yoga, Chibala. Ata Nisa, Mapong Alu, Yidanem Hoda. Ataga Nisa, Pua Yong Yo. Yesi Ichiga, Sushane. The gate couched it, same yellow and die. Meaning a ho glibua gariga, Levin Pat Gila at the gage, and yin cock out the east row. Not an gage, Namashum by Yadama Solo Qua. Toaching a Babasa said. Atiya, we ban ye located Suji Zagajao. Then a genialudi. Naming a sa, Zaga, Mialaya be de. Do a drajao, Suji di. Jo Mounin, Nininuye, Mingala la paye, Bordube, Matayao Pike Baji. Ninine, inon Jabi now, Jo Moundi. Long as our wine, Machide, a calm yarring. Jonya Jabba, a low appear. This set, load the marble up. But yan, let the marble up. Jow to load the appear. A land in the low when low yin. Ninin ne popala at the mean yaw do ah. Look you the move, you get it. Joma aloma ain't be an outjare, yam yare. Ninin di. Aduba shide, a miado, tuaga. Duma wadana yinzo a pite, bite you, be tojin. Lig on jin tojin ogo. Joma lilin, let the low, wingazani that day. Joma ma. Lingo mea, say do go mea, as a jadi ah, madame yellow dole. We made Michi Jane went, the outer, talk as Aja, a boar, for women, Janine. Poor do,
ย่ากะซ่าลงจีปอกละมะยาปอรินแลเสิกไม่ชะနိုင်จีอีโลคาမျိုးတွင်လင်မရနေအောင်ကတော့ကဆာစကားအများရတော့တယ်နင်းနင်းကတော့ခွေးမိကောက်ကြီတော့ဆွတ်တဲ့ပမာလင်ရပြီးတာတော့အပြူတော့ငါလို့အချိုးမျိုးချိုးနေစေကိုမောင်ရေရှင်ကတစ်ဖက်တလန်းကပြင်ပမန်းနဲ့ငွေရှာနေတာမကြည့်ရလို့နင်းလဲမောင်တထမ်းမယ်တရွတ်အနေနဲ့ငွေထွက်ရှာတာပါ ငါရောက်ကြတော့တိတ်ချစ်တော့ရှင်အခုလိုချွေးတလုံးလုံးနဲ့ပြန်လာတာမမြင်ရဘူးရှင်ဒါတော့ဒါပေါ့နှင်းရဲ့မင်းနားလေရမှာကမင်းဟာကမပိုင်လင်ကြီးနဲ့လေမင်းဘာပြောမလဲဟွန်းလောင်ကစားဝိုင်းနေရရောက်ကြရရဲ့ဂျားမှာတိုးလိုက်ခွေးလိုက်ဟိုကွာတိုးလိုက်ထိလိုက်အဲလက်ကမြင်းနဲ့ကောင်းနဲ့တွေ့လို့တော့လားထွေးမပြောလိုက်ချင်းတော်တော့ကိုကြောင့်မောင် ရှင်နဲ့နင်းတို့ဘလို့စတွေ့ကြတလဲဆိုတာရောပြန်စဉ်းစားမိသေးရဲ့လားဟွန်းကိုကြတော့အကောင်းမခုတ်တက်တဲ့အကြောင်းလို့အပေါ့မျိုးချိုးမနေစမ်းမှာနဲ့ရှင်ရှင်ဟာလေကိုနဲ့နိုင်မရရင်စုတလို့လူတိုင်းကိုလိုပဲဆိုပြီးတော့ဆွဲတွေးမနေနဲ့နင်းသိတယ်နော်ရှင်ဘလို့တောင်းချမ်းခဲ့လဲနင်းမသိဘူးများမှတ်နေလားနင်းဒီလောက်မအပါဘူးကိုကြောင့်မောင်ရဲ့ဟွန်းမသိရင်ခတ်မယ်ဟွန်း နင်းနင်းရဲ့ကြက်ကြက်လက်ကြခနဲ့တဲ့တဲ့စကားကြောင့်အရှိုက်ထီသွားတဲ့ကျောမောင်သည်အဆက်ကြီးဆက်ကသူ့မျက်နာလဲရဲကနေဖြစ်သွားတယ်။ဒီနယ်မိမိရဲ့ရွယ်တက်တဲ့နင်းနင်းအပြောတွေကြောင့်ကျောမောင်မှာမိသူမှခွန်းတုံမပြန်တာတဲ့အဖြစ်များမှာအမြဲလူလိုပင်ကြုံခဲ့ရလေတယ်။ထိုစဉ်ကမိမသစ္စာမှုသားသာသည်လို့ဆိုအပ်တဲ့ပညာရှိတို့စကားအပေါ်ငါကျောမောင်ခမရာမသိလေရော့သလား။ ဤသို့ဤနေစကားအခြေအတင်များပြီးညအိပ်ရာဝင်တဲ့အခါတိုင်းနင်းနင်းသည်တပိတ်မှောက်ကမှောက်အိတ်ခါဖြင့်ဖုန်လေသည့်ငပိရှိတယ်လို့မထင်သလိုရေငုံနှုတ်ပိတ်အိတ်ချင်အောင်စောင့်နေတတ်ပြန်တယ်။ဒီခါများတွင်စိတ်ကောက်နေတဲ့နင်းနင်းဘေးမှာရောင်းတောင်ပေါင်းတောင်ဖြင့်ပြုတ်နေကြအလုတ်ကိုမပြုတ်ရသူလို့ကျော်မောင်အတွေးဆန့်ရကြည်ပြီ။ကြည်လေ နင်းနင်းရဲ့ညကစားမှစ၍ယခုအချိန်ထိအိယာထမနင်းနင်းရဲ့အကျင့်စရိုက်တို့သည်တရေးရေပေါ်လာလေ။တငယ်ချင်းစူးကြီးပြောလဲပြောလောက်ပါပေတယ်။အိမ်တော်၏ဒုက္ခအားမျှဝေခံစားကြခြင်းတွင်နင်းနင်းသည်တစ်ဖက်သက်ဆန်းဆန်းပြုကျင့်လွန်လာကြည်တယ်။ပိုက်ကျူးကဲ့သို့သောကစားဝိုင်းတွင်လုံကုန်လုတ်ပြီးညနှံမှပြန်လာရတိုင်းအရက်ကလေးတထွေထွေဖြင့်ကျော်မောင်အနားယူဇင်းယူကျင်လာပြီ။ ထိုယောဂါနင်းနင်းသည်သုံးတရားကိုမျှော်လင့်တကြီးစောက်စားနေဟန်ဖြင့်အိတ်ချင်မူတူဖြစ်နေတဲ့ကျော်မောင်အားအနောက်ရှက်ပေးလေတယ်။မယိုးမယွနှိုးစွလှုပ်နှိုးနေတတ်ချေတယ်။မောကြီးပန်းကြီးနွမ်းလျားစွာအိတ်ဖို့ပြင်တဲ့ကျော်မောင်သည်ဇနီးဖြစ်သူရဲ့ပျော်ပီးကြီးစေလာတဲ့အထီးအတွေ့တို့အပေါ်စိတ်မသာရနိုင်။အလုတ်ပင်ပန်းခဲ့သည်မဟုတ်လား။နှင်းရလကွာမောင်အရန်ပင်ပန်းလာတယ်။ ကိုမနောက်ရှက်ရင်ကောင်းမယ်။ကျော်မောင်သည်ဒီတို့ဟန့်တားတော့နင်းနင်းကမခံတက်ကက်လန်အောင်ရန်တွေ့ရင်။အော်။ရှင်ကခုတော့ပင်ပန်းလာတယ်။မူးလာတယ်ဗောလေ။စိန်ကမှဖျားဖြစ်ဘိန်းစားမှမရချစ်ဆိုတဲ့စကားကိုရှင်မေ့နေပြီလား။ရှင်ဟာလေဘိန်းစားတွေလောက်တောင်မှအထာမညက်ဘူး။အဟုအရယ်။ဟိုတော့က ရက်သမားမရားတွေပြောသလိုရှင်ဟာလေတပိုင်းနဲ့ပဲတန်တဲ့လူနင်းနင်းပြောလိုက်တဲ့စကားအဆန်းကြောင့်တရင်ကမြကျော်မောင်မှာအိတ်ချင်စိတ်ပြေးအမူးပြေသွားကငေါက်ခနဲထထိုင်မိရသားဖြစ်သွားလေတယ်ဘာပြောတယ်ဘလို့ပြောလိုက်တာလဲငါမိမရဲ့နင်းပြောတဲ့တပိုင်းနဲ့ပဲတန်တယ်ဆိုတာဘာကိုဆုလို့တာလဲကွနင်းနင်းသည် သူ့နဘေးတွင်ဇဝေဇဝါဖြစ်ကငုတ်တုတ်ကလေးထိုင်နေတဲ့ကျော်မောင်အားသူ့ဘက်သို့ဆွဲလှည့်လိုက်ရင်အထင်သေးတဲ့အပြုံးမျိုးဖြစ်ပြုံးလိုက်တယ်။မဲကရွက်ကားဖြစ်ပြုံးလိုက်လေ။ရှင်ဟိုအရသမာပုံမြင်တစ်ခုပြောပြမယ်။မယုံရင်ပုံမြင်လို့ပဲမှတ်ပြီးတော့ကျမပြောတာဟုတ်တက်တက်လုံးမသိမချင်းမှတ်ထားအောင်။တခါကားပေါ့အရသမာတယောက်ဟာ ညတိုင်းပုံမှန်အရက်တစ်ပိုင်းတစ်ပိုင်းတောက်ပြီးမှမိမနဲ့ဝင်အိတ်တာ။နေမရနှစ်ယောက်မှအဆင်ကိုပြေလို့ပေါ့။အဲတ냐တော့အကြီးကလည်းကောင်း
ยักษ์ก็เลยก้าวหมู่ตอกกองกองเนี่ยตอกเลยจ้ะทวายจ่อลูกตะลุงหนองกงลูกกงมันไม่ตีรอหูเด้ยอมูหลงพี่รอหลุมมันตุมันไม่ตีรอเว้ยอมูตะมาหาตุไม่มาเบ้มาเว้ยตะคอคอเนี่ยไอ้หมอจะตั้วบาเลยยอเอไอ้ไม่เปียวไหนน่ะก็ตุไม่มาบ่อืมญาตะกองจ่อแล้วตุหยอกจ้าแล้วตะยีนูล่ะยอมาอ้องหน่ายไม่อีหน่ายเปียวผู้ส่องนี่แหละไม่มาบลูเปียวไล่ตะแลตีล่ะ เจ้าจ๋าน้องญาส่วนရှင်ကိုတညလုံးကောင်းအောင်ပါတောက်ခွင့်မပေးနိုင်တော့ဘူးရှင်ဟာလေးတပိုင်းနဲ့ပဲတန်နေဆိုတာလေးအိမ်တော်ကြီးဒုက္ခမမြတ်တရာမှာတငယ်ချင်းကြော်မောင်းမင်းကိုပြောစရာရှိတယ်ငါပြောရင်မင်းစိတ်ဆိုးမလားငါ့ကိုဆွဲထိုးခြင်းစေပေါက်လာမလားတော့မသိ ဒါမဲ့ကွာငါတော့တငယ်ချင်းကောင်းပြီးမုန်းခံပြီးတော့ပြောရမှာပဲဒီတော့မင်းကိုငါမပြောခင်မင်းတို့အိမ်တော်ကြီးအတွင်းကြီးနဲ့ပတ်သက်ပြီးငါ့ကိုပုံမွင့်လင်းလင်းပဲငါမေးတာကိုဖြေးစေချင်တယ်ကွာအကြောင်းရှိလို့မေးတာနော်ပွဲခင်တဲမှတခုတော့စားတော့ဆိုင်မှာရက်တောက်ရင်းနဲ့ကြော်မောင်နဲ့ဆိုးကြီးတို့စကားပြောဖြစ်ကြတယ်ကြော်မောင်ဒီတောက်လက်စရက်ခွက်ကိုအပီးတိုင်မောချလိုက်လေဘောကောင်းတော့ပကံထဲမှာအမီးတစ
swing like bar. Then I see a pioma be piozamba. The good day. The gobbling canny later. Men's gow jarra yin tay later. Joe mong piojao. Suji di. Piodem a piodem a danja ma. Chinjin ni di de. Equa. Men of pioama ali nare. Tanare. Mimi mother hill. Jaja yara. Take my hand. Upa. Ne. Nene ye nghe yi za su la. Ho kwe ma da. Cho du su re ka. Me aim bian ma e de nyari. Me a bian nao jare akari ma. Soji di. Di ni a yao do tu zi ka wu mi du sa ya ma ma di de lu. Cho mao mi na wu nghe ji yin so ni de. Ba gua. Nga bian ma e de nyari ma. Ba pi le gua. No, Pyobya. Soji Zagajao, Jo Mao Yendi, Mido Yenye do, Balong Suni JB. Igua, nothing as you, Pyoama. Mansa Yena later, Qua. A Pyoluwa, and a Pito. Say it have your not on below. Thing is, yeah. Eh, main piam eight and yanya. A pian no jarre, nyarima. Cho do, Zurega. May o the ho chun in the low when abi may mane te debo nyani jada de gua be in ya ngao tudu de de pio bialu nga ti tara ro jabi nga tanga jing o pio matalu kulu a jet tau mabe pio pio tero de gua to do so de gong kay ilon ilu by my bog and may o nama shumpe you lay yare gua Mengao, say Sulu, Pujin, two little. Pare, may my ling any and the local one, Tijabe me. Kaya Kashin Pite, two yo jagaro. But Bama Mati Usura Ligua. May Piaga, Carlo, Molu, Pinavi, the Nage. Dajo Soji, Sagabe, a so Matalaya. Doro Soji, Namajajino. Nga nene o chit de nene nga le nga o chit de lo nga tin de tacha ti yaw ne yan phi yin no nene ya nga ba ka yat di pe ni cha a kwa nga thami ri ya le nga o chit ma chit ba thu le nga le nga thami ri o yan chit de kwa ta ngai chin ya me a lo ma byo ba ne nga thami ri ya nga ne ya da de khle sit sit thi ba kwa Jo Mondi, the Nagin Suji, Yentane, Tunaja, Zagada, no abo, Naka, and I net swan, Machidore, a so. Say Tapaudu, Puenga, Mimi Shishi, Jablena, Sabuebodu, da, Luya Chalai did it. Quanganem, ye hidore, Belen Quesha, Danjao,
ไปสบายวันหนึ่งยัดตาวนี่จ้าตุ้มยานเนี่ยสั่งเสียงโน้ตีตุลุสบายวันสี่ยาตุ้มยานดูจีเลยจ้าเลยเจ้ามองดีอันนี้เสียเปล่าใช่ไหมปีมาอันมูลงาสบายสิมีแต่เล่นบอดูสวยกันเนี่ยเปล่าจ้าตัวเสียรอดเลยสู้จีก้ารอเจ้ามองอ่ะงูจีเงี้ยข้างหัวตาจุดจุดข้างหนึ่งมีเลย俺自个个不打工，忙不上么的速度路，骗你吧不过啦。现在外婆是不想不领嘛的啥子，拐他的路，就忙那老大的嘞，什么也好，还得管理的吧。但你也是呢，对面差嘞。 做梦的白酒口呢，药啥老尼亚多嘞，都是呢，都过多排队买药去呗。土大面我药啥老的看面准，阿妈妈远远偏内得急嘞。哈，嘿喽，叫住俺那边个哩，偏内边啊，叫住我哩，稍等一下啦嘞，我弄小工就看吧呗。俺恰土啦啦，俺当过，明天路稍等一下路，偏内路没。好大呗，做梦呀，没事嘛，慢点也啦，嗯。 李大叔，龙宫表妈别倒霉。土大路爷，半年、数年内都，白酒店阿边，这里不要老熬。叫妈妈养养妈妈别，要啥老年没变的。你来提谁？伢来提谁？你莫，奶奶讲过的，对你没用。叫妈谁先嘛？奶奶呀，来把你摇啊摇路。阿呆么的，对面你没别的。嗯。 书记表的在哪买呀？我怎么没有哈？俺那丫头啦，后面后爷啦，俺们是用价格说的，俺那里那丫头可厉害啦。书记啊，表不对的，这就没嘛说呀，连机没西容，路没地，路没地，跑边家路丫头可厉害，都路路俺路路呢，他就说呀，这大龙，过去里过对大白路，对的一天，天面有啥多的道理。 对面多家的都是西家的，看人家看中了要价撇多高，不对的还被熬没了，大爷的米也呢，不白来，难受来呢，吃不下你来着，啊，端的身体没嘛个，来个阿哥个长几笔，暖几暖几路，身体也被也有人呢，肯定不用表你家的，没身上没一两个毛，所以这个地面呢没松的。 俺们看的伢嘞，叫毛带老古，啥呢？吃不来的喽。这个俺们家这头边，这门卫都是来边的。你们叫毛，俺表妹，你没得没钱买茶，没嘛的呀，都要家呢，现银，一两银嘛，这盘大的一个，嗯，不露大嘞，俺拿不了过。人家是没这个的哟，俺老来没没有，第六个，妹妹身上几的？ 都那样呀，都是玩的呗，乱买他呀的，可怜么？别的么没呢，三公的，不三公呗。给，自家开爷爷表演喏，俺女儿玩呗，爷爷，没嘛的不？都是可怜，是不不挂。到白边伢兄弟伢奶妈嘞，表。咦，都要家面的，要为嘛打纱布，没呀纱布，别买的去，老多老为嘛，变了也都没啦。 过去嘞，什么事？别谁家也没挂。哎，养老边呢，养老的，是吧？他没有表达过。都说了，搬搬来吧，速度不快。哈哈，老家计划没嘛的办，打不下来过。哈，大家马家的话，人家的他妈，马来西亚老皮亚个不如十差的，是吧？俺就变。啊，差不的，是嘞，是嘞，龙背伯母。 过要苏联，路西面，路边开一路，走马查来的，没嘛过，没嘛，没嘛了又不滴滴没转来，苦钱的，别别伢叫这乌的要嘛，没嘛转这个，嘎嘎那那偏边来的路，苦钱的俺们家不丢，嘿，身上不挂，没嘛，梦里的马虎，苏老的手机也是嘎单那个家养人。 叫忙的，中路悄悄没有几座皮拉的，可把几的喉咙掐一下呢，来不多。
叫忙乌光的窟窿地里我听说的面得到卡多亚的米两亚里边里的书记在阿皮里手边得到的叫忙不啊在等安的不然不大便能皮拉妹皮皮都阿婆得要母细开比的哦他们你要看他们的吧把头发飘飘阿们用对呀这个阿飘吧他们有耶嗯吧他们的呀阿我眼睛加了个啦阿来阿他们有阿大老吃的我他们的吃的我的阿老沙外阿变了来他们的呀我都给你拆路阿一边阿我少你加了个娘的一零阿我拉面没有没有来阿把我带来拆来年阿我就你家了呗嗯阿的米里阿们心里面皮肤阿地多的带阿的米里是我年骗人阿拉开欧美少小多没的米里阿皮地多的的米里少你呢的米里是阿皮要拉开没呢就梦的拜祭外马陪下看牙嘎印度变小蓝烟鸡爪都不随多嘎谁都别下级的人没变哪个去的但是我们也没来路越走的是干嘛就没有多少人在电视里有的了白居外面也别别看就没有的那边路要么他里的但乱色骨一年都文部变身一度那么三所加了亚金别记住了阿潘阿雅阿克巴阿波阿鬼比如都都当摩西罗吉阿老吉利亚阿对马皮亚都古地爷爷米要你的脚毛的扫地亚没亚的也收阿对面看那片他亚移民的宝马欧里嘎阿呆这一地亚这铁钱年生拉给的都的乌地亚没多少人这户多公亚山都问阿问你家阿呆亚马西亚的出口回来的比利亚被丁路这些也塞马也的龙骨巴回来边的叫马铺谁也皮亚的伊亚瑞达皮切玉不收困难皮也古不能来冒烟要快皮亚西没有送南西度像地样的单管年多里了的路人啊没有送派要某些边际这边奥顿苹果呢地南方面搞的给的给西里亚个我那处呢伢一伢呢到我家呢都路这这这这出他比他的出的伢个到我家都出的给嘛高看伢的伢办过一片也玩破你家人片的出我南路的伢一伢片沿途个不收困难比也不能这干干呢叫忙我吃不着看不着对的伢的片按我退两多家里叫妈妈了不露屁了了这路又别身边蹦在那里这卡妈没有面目了没过流氓都慢慢地要无有拉下的路当家的物业没叫母龙啊面龙面不困难了的叫忙的一晚是一小段又就别摊下来的叫忙不上嘛请叔叔一手路马的南航玉出家喇叭的生意隆隆也没问到了了吧我拿来背着吧那看见了呀也得把我张文加入的叫毛内看门严肃的西部家中面批阅卡来你们都没变你的叫毛不拿来呀看你家的叫毛你想想我母女找着都没带钱了没好不过你已经弄那边变来着阿路不过没那么带钱嘛了呀的变哪不变那么细的可以叫毛变没咋的叫毛的要外嘛去门那边摸把手带你
那家没洗到那边别的，也不能那个，那么多泡快别人，洗掉片干臭别人，但管人啊，这一点穿垮里着嘞。爹娘们阿妈带上被你那样了，谁没聋哑的？切，前些看不起，提高小了咯。嗯，路太多了呗。那个人啊，爹娘们啊，这也瞧见那路那么几年了的，提高那路。 倒茶的也行，外表路表多么么地着。一些外婆人家的，看我那路的，这一点片这一月出发大的，没得嘛，焦芒果几样，一朵还讲开家的。谁呢看呐？普通化妆片，露水表个，阿爸咪的路各种各样片里的焦芒的，娘们呢？阿丹个男的，不老变这边奥多，要死拉着的。一些来讲，没洗到被片月焦芒的。 一个台台有哪个的亚马西边路过，这里下来的，都呢来讲为了嘛，他们这一个土个，土西边路过，不穿来的路来来的，这是在等巴拉的，跟米杰片修为，这下面嘛，下坡来的，没得事，洗手间交班，别巴的，休息完阿米亚的时候，买麦拉做，瓦月饼，啥来米里的拉没得。 焦毛的，老有老些嘛，对皮个，没比老阿的阿么个，新年老的也给买做，表妹来比的个。阿三么的倒茶的也先叫了个，母姨一母做，爸爸两兄弟的亚妈也算得的阿里点肉叫了个。焦毛谁多的，通常里两的亚妈，牛肉得叫哪里的？亚妈的锅皮，以前的路，我前的路，撇喇叭的。 都的，俺这的，我以前吃面多呗，这边来钱的路，俺端边叫俺来钱的路么？都讲俺这西门里的不绕边面吃多，谁那个么个着急呗？俺刚看到过拍对个，俺看看么事，这多里着嘞？叫忙的，都带了啥不收工我就比得个啦，后边端个包米面的，见你的你差皮，不绕干包端。 本是个阿表来呀，没进来的。别人出来的不是个，就这枪把马连进来的。他没有耶，阿会雷轰西边的，他没有事。我看雷路边等哪个比黑。多多说个，这茬的不是啊，送穿的不绕干转，也没去。这怕不是个啊，那边转，这怕修把别人。 都远的嘞，不绕干巴嘛，小气，空腔来里绕的。头伢个呆呆三三呗，啷个不怕呢？伢为么？那要么你今天身后撇偏脚个，带牛的家嘛，悄悄回，他也得讲个啦，脱表那边的。不是我也连接拼起来的单，看那我也没得么亚到那边么？ 阿爸没多的，阿达婆有困难的阿多，叫忙的，谁谁的对耶？那项目叫奶奶抬回，阿达哥们面面嘛，没修难接呗。那边一个，老宋变大哥，莫介绍变下人，修个呢阿达破里了的。阿婆阿潘看他家的拉的，叫忙阿达哥奶奶没事没闹麻烦，对面牛肉耶。 牛油盘沙煎锅看来一个，不过的没毛多几多的。生的温热，锅天变垃圾。昨天个奶奶的，这地方冷的皮多啊，这地谁这个喷出水味，皮皮都没那么来几样，这个麻鸡锅变白乎了。 舅妈比车开的摩托啊，慢慢整，对是多了一点嘞。嗯，这顾舅妈路，咋都没一段回来个的摩托被撇了没？哦，大叔，顾舅妈，说说给呀，小拉皮不？皮呀皮呀，都看了皮呀皮。哎，顾老叔，顾舅妈，俺路表拉叔拉的，地老腰不？嗯，俺不露皮先让我们嘞。嗯，俺还没抽卡。 顾舅妈，陪他多少遍嘞？毛丹江透过绵密的青马山岳，
ชิมกันมีแล้วมากันมีเพื่อกระดองเงียบเพื่อกาโจมองเปลี่ยนลามะเชิงกูยืนตั้มมามาเพื่อสาวเย่เอ็มเปียวนายจีเบสี่นี่เลยอ๋อเอ็มเปียวตัวผู้ย่าด่าสี่ล้านหน้าตีมาหุบปลาละตีดูเย่วันเย็นอมยี่ดีอัตเป็นตีตัวย่ากูขนาดอัตบอจีมาปูดงควาดงเพื่อควายทักกาตัวยามะเล่าชาตัวละเลียสี่เดือดบอกกูสาวเลยเลยตีลูตีมันเลยไม่ตีเลยโจมองวันเย็นดีเลย ตู้เจนเลยาตู้เข็นเลยาตู้ใครเปลี่ยนจะได้เนเน่โน่ไอเดียไอแคมป์ภาษีตู้กามาซีดีส่วนพี่กูตั้งอยู่ลาจีบีไอหน้าพี่มีบูจังไอแคมป์มาคุยชีสเวห้องบอดเดินทาร์เร่กลุกกลุกคงอินดีขอชอบกางเจนดีรู้ดี คุยชีวามาตู้อารมณ์เลี้ยวเลยสินลาจาร์เลยทุบยังเลี้ยงเจนดีรู้ดีโอซองออกมาเป็นเลดูจะส่งเรียมาเมียนจีเบตู้อารมณ์เลี้ยวจะวุ้ยวุ้ยมีดันไปเลี้ยปังการ์ดคู่ลูเลี้ยลาร์เลยจะเช่าดันบอลเองยิ่งสละขัดเดินทางไกลเลยจอมอ่ะและสวยไปจูบยารู้ดีจุ้ยเจ้าเช่นจะเพี้ยเพี้ยยังก้าลูรู้กระซานในจัดรู้ตู้ทบตู้ส่งเลี้ยจะเช่า ยัยตันปีนี้จ้าเลยอีมีดอหลังกระซับยี่สิบสุดสุดดีปงนักก้าใจเดียล่ะได้เสียนี่เดียทูดิญาด้วยชาวชาตรงยี่พวยอัตตันบีชาวหลังลีรอเลยเอเยียวมาเทนดีบีเม่แต่เจ้าจุยนี่เดียจังเกินบ่มาจะเพี้ยเพี้ยจะเชื่อเชื่อเพี้ยชาวนายน่าเลยเชิดหนูดีอามองดูเอาด้วยชาวขมันลีลีทับบ่ลาจ้าเบียนเลย เนเน่ดีจ้าในจ้ามาหูเดอตามพลันรู้จักเขาหน้าบ้านจีก้าจะเต็งจะพยายามท่าลาลีเอตัวเนี่ยดูจะสัสสัตโต้เจ้าสาวหอมเชี่ยไอเนียมาท่าตัวจีไรมีเดอโลลีเนี่ยสวาบยาจินจินดีดีไปจูบยาลีอโลโลเลวีเล่าเล่าหนีบาลาจีเอ็มมาเป็นเล่าเสียเลยเส้นลาเลยจินดีโรซีมาจ้ากว่าเส้น ท้องให้ฮะอารัวรอกุยผสมไม่ทูไหมเฮ้ดูไหมจีต้องเอาสลงจ้าละบ้าละเฮ้ยจะไปหรอกลูกๆเนี่ยชาวกองเจียนตีของหม่ามาเจียนตีมีนายเส้นลาเรตันเนี่ยดูเตี๋ยวมีพี่เดลองกระซาดมาวิญญาณรู้เย่กูตั้งยาสู้อันนี้ดันรู้ดีอันนั้นจะอันนั้นดูพี่ มีบูจังตะคุลงูล้อมมูตัวรอเลยเนเน่ดีไม่มีแต่ตอนนี้ตะคุมันมีบูมาจ้าบูจีเร่ยังไงเนี่ยเจ้าขมันลีลีแต่ตอนดูเย่นเอาเชื่อมูเจ้าแต่เรื่องอาเมียจะตีตีก้าอันอ่อนจีพี่ปิวพี่จีนี่ไม่ตีเร่มาเมื่อเช้ามีไล่จ้าเลยยาเร่พี่เส้นเจ้าเนเน่ตะคุลงแต่สัสสัตจงลาเร่เลยบียาล้วนเส้นมาจ้ามูเลยบียาล้วนอาดูมีอาเป็น เนี่ยคุยจ้าตัวลีเลยทุ่งเอ็งเอามูเอาไปทุ่งดันจีบ่มาจะเจี๊ยบเพี้ยจู่จีนเจี๊ยบเนี่ยเดือดรู้อัตตันตันเจ้าเนเน่ดีทุ่งดันบ่ดูเจ้าแล้วนะจ้ามอจีมีเลียดาพี่ตัวยาวเลยอเมริกาเตยเตยทุ่งดันบ่มาผสมอีตันแล้วเนี่ยเตยเตยเนเน่ดีทุ่งดันบ่มา อูกองสาวทูสวยจ้ากาชาด้วยลองเนี่ยลองอับยูด้านเนี่ยประสูจิด้วยแต่เบลเลนี่เนี่ยลองกองจีอาตัวเบียสเวปเป็นตัวเลียดพี่อเมริกาตู้มีเงินเสียพยายามประตูเยี่ยงขลุ่ยใจเลี้ยจ่าลีรอเลยนาราจีมีเงินจีมาแต่เสียไม่มองดอนยาร์เรนชาวชาวชาจ้าออไลเดตมีพี่ตัวอัตยังเจ้าพี่คนนี้แล้วรู้ลาบารอเลย เฮ้เนเน่ตมีตมีปะปะพี่ด่าเลยเที่ยงเดือนกว่าเอ้ยบีเกนจีดีตมีพี่ตัวเนเน่เย่อาจารย์ทำมาจ้ายาโรร้านเนี่ยมองเดี๋ยวเว่ยสันตัววาพี่เพื่อนเดียวได้สวยกาอาจารย์ลายาตู้มันสาวีท่าลาไลลี่เนเน่ขมยามารอทูเที่ยงเดือนกว่ามีเงินเจ้าดูจักกาไม่มีหนี้ลีบีเด็กกา
chau dan bo ga wen yin shai dan ne ne mai ma yi me me lou ya lai da kwa ta da mi ru yi a phe o tana ja ba o a phe le ta mi ru si pyan la chin ne kwe a phe ma sa sia ya le ma shi wo sia ya le ma shi ni sia ya le ma shi do ba bu ဒီအတန်များသည်ကျော်မောင်ဇွဲကျူချတီပြီးကစားတပတ်လေတဲ့ညမှာစ၍တနေ့လည်းမဟုတ်တညလည်းမကညတိုင်းလူလူအတန်နဲ့အတန်ဩကြီးဖြစ်နင်းနင်းအိမ်ရဲ့ထုတ်တန်းပေါ်မှနေ၍တုံရင်ခြောက်ချားပွဲအတနာခံနေသည့်နှင့်ထွက်ပေါ်နေကြအတန်များပေသည်ထိုစဉ်ကနင်းနင်းတို့မိသားစုသည်အယူသေးတဲ့သူတို့ရဲ့ဒလိထုံးတန်းအရာတေသူကျော်မောင်အားရက်လေစွန်းတွန့်မြလုံးမပေးဖုံးကြီးပင့်ကတရဏဂုံတင့်မပေးကြဒလေးနဲ့အညီဇွဲချိုချသေးသူသို့မဟုတ်မိမိကိုမိမိအဆုံးစီရင်တဲ့အစိမ့်သေးတို့အားတပိတ်တွတ်ချင်းတရဏဂုံတင်ချင်းရေစက်ချအမြဝေချင်းတို့ကိုပြုတ်လုံးမပေးကြကြည်ကျော်မောင်ဆိုတဲ့အစိမ့်သေးမှာတော့မိမိအားတပိတ်တွတ်အမြဝေပေးလိမ့်မလားဆိုတဲ့မျှော်လင့်ချက်ဖြင့်တပတ်တိတိစောင့်မျှော်နေပေသေးတယ်။ထိုဒလိအရာပင်အစိမ့်သေးကြောမောင်သည်မကျွမလွတ်ရှာတဲ့နာနာဘဝဝိနာဘဝပရလောကသားအဖြစ်အစွဲလန်းကြီးသူတို့ရဲ့သွားရလန်းအတိုင်းတစီတရေဘဝနဲ့သာဂလိကချီတယောက်လိုကျင့်နေနေရရှာတယ်။နင်းနေသည်ကြောမောင်တမလွန်ဘဝသို့ကူးပြောင်းသွားတဲ့နေ့မှစ၍ညစဉ်ညဆက်အိတ်ဆက်၍မပြောနိုင်ပဲကျော်မောင်တရေသည်အညိုးတကြီးဖြင့်ခြောက်မြဲခြောက်နေပြီတော့လေဇွဲကျူချတေသူတို့ရဲ့ထုံးစံအတိုင်းလေပင်ယိုကျိုးကပဇောင်မှထွက်ကြလာတဲ့ရှာတန်းလန်းဖြစ်၎င်းဟောက်ပပတ်မျက်တွင်းခွန်ထဲမှပြူးကြောင်ကြောင်ထွက်လာတဲ့မျက်ဖြူလန်းမျက်လုံးရဲကြီးကြောက်၎င်းကျော်မောင်တရေမှာနင်းနင်းအားမအိတ်ဆက်ဝွန်လောက်အောင်ညရောက်ပြီဆိုတာနဲ့ခြောက်လန့်ပါတော့လေတခါတလေများလေတဟုတိုက်နေသည်ကိုပင်တရှက်ရှက်ခြေတံပေးတတ်တဲ့ကျော်မောင်တစီရောက်လာပြီလားလို့တွေးရင်ကြောက်သူတုံနေမိသေးတယ်တညမှာတော့အမေထထစောစောကအဖေရောက်လာတယ်သမီးတို့နှိုးပြီးသမီးကြိုက်တဲ့မုတ်တန်းချုံကအုံဒီနိုင်ချင်းနဲ့တကြားများများနဲ့စားလို့ကောင်းမှကောင်းတရေးနှိုးလာတဲ့သမီးကြီးနှင်းလဲမောင်သည်အိမ်မုံဆုံမွားဖြစ်မျက်လုံးနှလုံးကိုပုတ်ကမိခင်ဖြစ်သူနှင်းနှင်းအားတိုင်တယ်ပြီးပြောလာပါတယ်။သမီးစကားကခြောက်ချတုံရင်နေသူအားဖြဲခြောက်လိုက်သည့်ပမာ။ဟင်။နှင်းအဖေကိုတွေ့တယ်ဟုတ်လား။နှင်းအဖေဘလို့ပုံလဲ။အာမေကလည်းအဖေကအဖေပုံပဲပေါ့။ခါတိုင်းလိုပဲ။အဖေကသမီးကိုပြုံးပြရပြီးတော့မုတ်ဒီကွန့်ကျွေးနေရပေါ့။ဒီတခါအဖေပြုံးလိုက်ပုံများသူ့နှာခမ်းတစ်ဖက်ကနေရွက်ကိုတက်ချိတ်မဲ့အတိုင်းပဲ။နေနေသည်သူ့သမီးစကားကိုကြားလိုက်ရသဖြင့်အလွန်အမင်းတုံလို့အံ့ဩသွားရတယ်ငါကြတော့သွေးပြက်စရာကောင်းလောက်အောင်ခြောက်လန့်ပြပြီသူ့သမီးကြတော့ပင်ကိုယုံနဲ့ပြုံးလို့ပျော်လို့တယ်လေတခါကလည်းနေနေသည်ညမနက်စာခြံထားတဲ့အမဲသားဟင်းတို့အားညစာစားပြီးချိန်သမင်းစာခုံဝိုင်းပေါ်တွင်အုပ်ဆောင်ဖြင့်အုပ်ထားပြီးမှမိသားစုတစုအိယာဝင်လိုက်ကြတယ်တက်ကြီးကောင်းချတကောင်းရံမတိုင်မီမိဖို့ကြောင့်ဘတ်မှာဂလုံးဂလွန်ဖြစ်အိုးလံခွက်လံနေတန်းအုတ်ဆောင်လှုပ်နေတန်းကြား၍နင်းနင်းစိတ်မှာကြုံမောင်းအားသတိမရမိပဲကြောင်များလာတောင်းချမ်းနေကြသည်အမှတ်နဲ့ထမိန်ပြင်ဝက်ကအဲ့ချင်မူတူထလိုက်တယ်ပြီးရောနေတဲ့ထမိန်ကိုပြင်ဝက်ကမိဖို့ကြောင့်ဘတ်သူ့ခြေလန်းပြင်လိုက်တယ်သူမလက်ထဲတွင်အသင့်ယူလာတဲ့လက်နှစ်တမီဖြစ်အတန်လာရာထမင်းစားခုံဝိုင်းဘတ်သူ့ဖူးကြည့်မိလေတာဖြစ်သွားတယ်အမလေးမဲတရေကြီးငုတ်တော့မြင်လိုက်ရတဲ့မြင်ကွင်းကတကယ်ကိုကြောက်ခမန်းလိလိပါပဲကြည်စမ်းလက်နိုင်တမီးရဲ့မီးဆက်ကွင်းအောက်တွင်လေပင်ယိုကတစ်ဖက်သို့နှိုက်ကြနေတဲ့တရေတကောင်သည်စောက်ကြောက်ထိုင်လျက်အမဲသားဦးထဲမှအမဲသားတို့ကိုသူ့လက်မဲကြီးဖြင့်ဇူးဇူးဆက်ဆက်တိုက်စားနေကြပြီမဲသားတို့မှလည်းကစင့်ကလေးအားသမင်းစပွဲပေါ်တွင်ခုံပေါ်မှာတဝက်ကျန်းငင်းပေါ်မှာတချို့အည်ရွဲတို့ဖြင့်မ
你们讲哦，家里里的阿大阿安，下单那片那啥人，跟他们人比较讲，日头也是片，奶奶啊，生生生生的，这里的，别让家里的下边的阿妈，热天穿的，得意的棉棉个嘞，湿湿软下背，对别悄悄背，对我少年背的嘞，你跑的也讲你的。 俺们呀，这些些，那啥的呀嘛，没大种这种啊，岁数蛮熟的，帮咱撇，恁恁是丫头，别抱怨，情愿来的。得了啥的？哟，恁恁的小的妈妈着，闹怂伢子，手臂哦，多大的鸡，别抱来里的。啊，老老老板呢？没嘞，没叫叫的，叫外些。恁恁的，叫鸡的俺撇。 除了啥，咱们也六七米的，都嘛的，整整一片都没跟一年呀，培养干不多，有的吧，别吃了的。叫老奶奶谁就别，没跟你穷他的商家都，刚都会问来比罗的。哈哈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 
ลูกกูยาแม่เนเน่มาတော့ခေါင်းကြီးချုံဆောင်းပုံးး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 း
so bucket yam yadu yowly die. The he ha ha ye dam yaru di. In come more to dambo ma, galana tidy ne. The yamalet, Johnny yali. Chow chayare, yellaru, jan yang larane, em ya. Yaku, a ma, nevy, a pitchy boo, who soga, nene no dammi di. Narashi, begin you go, Corby. Now ta, and I ain't a new, young shoe like jayare. Begin you don't name me di. Yazin yarai, Taylan, yen don't wear rope, Johnny yali, you. The lacan, a jarre. But what about you? Kubion, Twaya Sharore. Nene male. Ye be all the jabama, the nidicha, lomba, palaji, we. Yaku sulin, nitai magone, jamabe. Very either now, 1 year a dwat, che yong ye. Bong bong de, pia bong de, oh how no go. See she, bong yong ye. Bim ban, sin ye jin, jizwa, sharp we sat down the yaji de. Jo mong de ye yan, jow yu, ain beyond la ling gaza. Nin in thee. Aimbelo, bian bian, and he jo mount the ye sakwema, lumiao chin, machike baji. Jo mount the yedi, nene a mabe, chowderella. Tota, maka deji. Mount name me, mude nyam yasulin. Lao, lanjama, a chain car machine, aim yan jadu, the chule, a chow kayabi, did it. Amelie, dey, let me watch, chu dalan ye. Shadwell on Toby, Chompiani, get yellow. But him, my dear, great, great, and Pwagne, do the yadu di. Kayon, Chocha, Jizu appear. Panone, demba, the dare, jow, Pigiare, Pim yajow. Jomon, the yedi. The yoga long ah, doily, Chochazi, Rode. The yacho de Zalanga, Dimiane, the cam, a yet chidi. Put the yegon yidi. Do jinle just ani ja, you a twat. Now mostly bring out she. Bang gong, dina gong, deba dule, a luma beji be, say nin lia, rain buying, a yaw twabi did it. Tunyaga, a con, and a chudi, Jomo de yanya, runga lubin, sali, pois du pois, jinijan, tau du tau, yat tau du tau pie, mimiru, tanya, wine pois, a gabioni jali de. Tuzinga, boga le, mazuza lout, the piao piao, jani de. Mo e pie, a poet daru di, say you needle. But so come we chung had a little woody. A yaw wine she yado, the yu yipi, chinka lali de. A needle yaw dane, tolu di. Come we chung halia capin. Poluru, need a tolahu, soga. Do let down, she you go, santo like it.
Ajar wine bi selai tahun itu teruga. Tapi yohu temaga tahun lepas selai a kambi lagi. Tuk sih temaro. Dilu ladang a tau junai lagi lalu. Tui ben tui miti. Toluga zgam si zgasha sesu lagi ane. Hello, nyai mi bea lalu beu tua malai bea. Dihu dan lara bebiu. Kamiaru apoyo teriya lono babia. Lain tanagaro, ho berawen tepiaga bo. Jo, kuku, juzwe cabi, kongsen lagi dali. Selai mi taune toluga, selai mi niye. Jualan sama aje. Tu pasu cungteh di, tu mian apa mah? Yau cisu dulu, kuaca laro le. Amli, taya, siapa le cobi lo selit papa puani? Taya juga. Wanpu ni jare wana lu di, nyawa cene mian le jare taya cuman ye, jauh kaman lili mian aji jauh. Tan le sa, kopi papa mah, orang ne tak kong bilen, ni ya kan le tu, tiada apa biawen le jaro le. Mayang atua, akhir majiré sendi. Jelal naikiru canyang larane emnya nenen di. Yau yegli galasi, nagoi subi bedi sebaudu pie poisi ade longji paulale pie bian suro. Jomau tibi cawlam pie di. Hukui sure jomya jaban damane, nyaja lideri sure sesuku tayu podlu. Inau tetukuku nenenga pandilai biane. Yaujane kengwabi nilin bhe saamuwe eme bhyo nimati taimata pshisi dade dhvo saunthare nhenendi Pukwe lu enji yaji mishi nati ludhata uune ajaansa paungpa mili jen adwa Pawonjen ye me ngo aten pyo jengu khanya lide Nao so no He Chong karen pyanne siya taumman juru Nyaja li dribo kwa Ha ha Di gong mao Di kau ha, bah masih ya silo, julai ya lah gua. Hei, dah gua kau silo, ni mabo gua. Itu macam zakatan ni aduh, nenekno enau ye di, tamau boy adi, bangkeng lah, tu kabon, tu ku huiro, macam mana ni sahju tu. Agarah dia ni, sesuai jalan tu, cuma tu ye di, nenek ye naulen pukui gule, canda mabi jebe. อันนี้โอ้ยจีพี่ช่องนั้นนี่เปล่าเนี่ยอ๋ออะไรงอบ่ายเดียวมาดูกระเรมบ่สวยชอบฮะแล้วบ่เอาไม่มาเหรอตีนยาด้วยพี่จีเลยปุ๊บนี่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 โน่เลี้ยงยาเนี่ยโม่เนี่ยจูกุยกุยนี่จ้าสิพูดคุยดีช่องนั้นเลยจ้าอ๋อแต่เนี่ยดูกระเรมบ่มาองเนี่ยพี่จ้าตัวลีเลยตีเงี้ยจ้าพี่พูดคุยเอ๋บลงพูดคุยอ๋อแต่เจ้า สาวๆก็มามีกันเนี่ยไอ้เบี้ยวตัวเลยนี่นี่ดีอาทิตย์ละพี่นั่นโน้ตตัวเลยเฮ้พวกคุยป้าพี่ได้เลยฮะเนี่ยโน้ตนั่นอะไรจ้ะเลยพี่เราเริ่มมาจับไปนี่ป้าพี่นี่เลยเบี้ยวซะงาบางอย่างมันตีไปหายยาสวยชาเลยเด้เจ้าเจ้าเนี่ยงาลั่นจีเลยจ้ะอ่ะมวยถูเลยพี่จีเนี่ยเล่เล่ไม่ยันนามาเลยชาดันละยันลองอภิวดานเฮ้เด็กเด็กยัยฮะเนี่ยพี่เนี่ยเราจะเจ้าลาเบี้ยมี ทุกอย่างก็แต่ยังจะมองดีนี่เนี่ยกูยังไม่ได้ดอเลยทุกนั้นบอกมาในวิตัวพี่ป่วยแต่ไม่พี่ดอช่วงนั้นในวิดีเลยฮ่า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 ไม่เอาไม่ยาน่าอยากจะรู้เจเน่ก็มาก็มีจอดทารุอาเมียในดีเว่น่าเล่นที่ยาวดอกก็อยู่เลยดีฮ่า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 เนี่ยแต่เช่นนี้ด้วยเนี่ยกูกังก็ รักษาชีพยามเฮ่ฮ่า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 ทุกท่านบอกมาอันจริงจังโจจิตันที่เกิดเนี่ยดูโจมองตัวเองจีเอเป็นเด็กทำยาแต่หน้าโอโอจีพีหาใจหมออาชาตันรู้จักทุกอย่างก็เนเน่เนี่ยพูดคุยรู้ดีเขาไม่มาพูดไหนหรอกสองสูตรเที่ยวลู่ชงยาเย่แต่สั้นๆต้องรีจับไปรอเลย Zabiyemaa chao chao wei liwa chanmiya. Se ne khan jya do,
หน่วยมูซองสู่เรอุรุอลิลิโรติยาดีซ่อวงเยเล่บ่มู่กระไดอเฉิงเนี่ยตะเบี้ยหนีเปียงแลหนีเจ่ยล้วยยะคู่ซูลิงจอมองซวยโจฉะเตดีมาเซนเนคั่นเมยောက်ชีโลลาบาบีตูรุตะเลอะอะเซ็งเตเพ่เตซ้องตั้วชาตูจอมองอาเยซ่ะมะฉะอะหมะมะเวตะระนะกงมะตินฉีล้วยจอมองอะเซ็งตะเยกองจีติมะจุ่มะล่นนายชาเวเนชู่ตะเยจีบัวเพ่ อ้อชายาหลอกอ๋อตะมิ้วลงนีนีต้องจันนีรีร่อเรมะเตงกระเดะกะสิทธิ์แทบเปี้ยนถั่นล้นกะอซวยลันจีซวยลันล้นเนี่ยจ้อมองดีตะมี้ซ้อเพ็ดละกองติสสาแม่ตูเน้นๆอบอละสาฉีโลเสจ่องละกองอสิงตะเยอะเพ็ดมาผ่องกองตะเพ็ดแลจ้องแลลาบีร่อเรดุติยาเลนตะหยอกตะช่องเลนตะต๊องตะเต็งตะตั้นတွင်ตะหยอกผิดไหนเก้เดต้วยสุ่มมิ้วเดต้วยสุ่มผ่องกองรู้มีดี စိတ်ဝိညာဉ်နဲ့အစိမ့်ခန္ဓာကိုယ်ထိမ့်ချုပ်ဟန့်တားနိုင်စွာရှိလေရကအခိုက်အတန့်များလူသာတည်တည်တိုင်အပမိတဲ့မကောင်းဆိုးဝါးခန္ဓာကိုယ်မှာမပုတ်မတိုးချေပဲကမ္မစိတ်ဓိစွမ်းရင်ဖြင့်လှုပ်ရှားသွားလာတတ်ကြကြည်တယ်လူပင်တေလျက်ဖုတ်တတ်ဖြင့်မိသားစုတဲတွင်အသက်ရှင်နေကြသူများပကတိလူသားအဖြစ်မစားမတောက်ချေပဲဖုတ်ဝင်သည်ကားသာ လူကြီးတိတ်ချိန်မှာအသားစိမ်း90လို့ခိုးဝက်စားကဖုတ်တက်ရှိနေသူတို့သည်ဤကဘာလောကတွင်အနတ္တမကအစန်းတကျယ်ရှိနေတတ်ကြလေတချို့သွေးဆုပ်ဖုတ်ကောင်များကတော့မိမိတို့စိတ်ဆွဲလန်းရာမိသားစုအင်ဂီဟာတို့ပြန်လာကအချိန်ကဇနီးဖြစ်သူနှစ်ပင်ပြန်အိတ်တဲ့တာရကများလည်းရှိခဲ့ပေတယ်လွန်ခဲ့တဲ့ဆယ်နှစ်ခန့်ကကြော်မောင်တည်ဆုံးတဲ့အချိန်တွင်ရဲစခန်းမှာစစ်ချက်ယူပြီးတာနဲ့ မျိုးစုံစေးယုံဝင်းတဲ့ရှိရင်ခွဲယုံတို့အထီးကျန်စွာပို့ထားခြင်းခံလိုက်ရလေတယ်။မြေမြုပ်ချိန်မှာတော့ကျော်မောင်အလောင်းအားစေးယုံအပြင်ဘက်တောဆက်ရှိ၆တိ၆ချက်တင်းကျိုင်းထဲမှာပင်လူမသိသူမသိမြုပ်ပစ်လိုက်ကြတယ်။ဘုံညာကစေးယုံဝင်းတဲ့ရှိခွေးလီခွေးလင်အပေါင်းတို့နဲ့တင်းကျိုင်းကုန်းဝန်းကျင်တစ်ခွင်မှာကျင်လေကျက်စားနေကြကုန်သောတောခွေခွေအားတို့သည်အမောင်တို့ကိုအခြေပြုကာသွေးလီ၆ချားပွဲ ဦးတန်းရှည်ဆွဲပြီးတော့ဦးကြလေကုန်းတယ်အစိမ့်ဒီတလောင်းတော့မြုပ်လိုက်ပြန်ပြီးဟေးဟုတိနေတဲ့အလားခွေးအပေါင်းတို့သည်တုံကြီး၆ချားပွဲဆွဆန်းငငယ်ဦးကြသလိုမကောင်းဆိုးဝါးနာနာဘဝတို့သည်ဧည့်သည်အစိမ့်ဒီတို့အားတရဲဆက်သွင်းသည့်နယ်ဝိညာဉ်ချင်းပေါင်းစည်းကအရှိန်မဲကြီးများဖြင့်ဆွဲခေါ်ကြလေတယ်နောက်၃-၄ရက်ခန့်အကြာအစိမ့်ဒီရဲ့ကြောမောင်သည်ဝိညာဉ်နဲ့ခန္ဓာကိုယ်တို့ပေါ
Pau apsi ni ta, atau wen tua cibi deka. Di song aza ka, jenye yama si biaru, luang jom miwe cahui bilamati. Temalang do yosi tua bi jenue, jom mau wenye le biadi. Tu kana ada boji ma, bawa lulaswa lemiao ni yama, piu pisen ni tui pega. Nautapan bangsan mija biane. Tu pi lang ang jidi. Pogong apsitu dama hou chen gubiang la li ro le. Tonya ga li bhenne adu muda mudan ru cha bi modi ro di along khe lai cha la ga tenya mi tkhu long yi ghe luen bhenne miya bian nan chi ro le. Liya yang liya si ro di mu chen ta ne adu da wen wen tla la ne shun bhe pya cha le la le. A chen ne de bhe nyi mu ju liya khe tkhu di Jomong mula tanya, ibu mama bodoh dengan he bicara lagi le. Ojo sekuenye, atau tuan suan jauh lila. Sehingga suan a, jangan bintang long dulu ye, ani dengan jauh bila mati. Jomong langkang jadi, tu caca boleh mudanya mah sa tengga, tuan lusa laba lor le. Tuan pilihnya, jomong sejuta nama, jekin luda sesedo, piama pedobi. Since Joe Mondi, Sandy Boama, Pogon Pido, Dugo Duwin, the Rima Tanaybe, Gubion Dwasha Bidi. Pogon Joe Mong Pogon Di, Poduye and Mu Jin, Losha, Jessa Lade, the Lizzie and Yi, Mimi are Potare, De Momma, Yibon Emma, Gong Yong Yi, Twachalare. To Sandima, Debi Gaza, a die ye die, a gong bagadi, Maboma Duwe, she need Jim Bendi. Dudi, pengunjung si tenyangong yeci a, nyatau ni jipie kenamia
Susan ကြည့်လိုက်လေတဲ့ဓမ္မစရိတ်ဒီအစွမ်းဖြစ်သူဒီလူတို့မမြင်နိုင်တဲ့၆ချားပွဲအရာအလုံးဟာမြင်နိုင်စွမ်းရှိနေပြီအလိုလီဟောဒီတင်ကြိုက်တစ်ခုလုံးအဆွဲငေါငေါနဲ့မြေဖို့ဘလူတွေစကောလောက်နရွက်ကြီးတွေကိုရက်တောင်လိုရက်ခတ်နေတဲ့တိုက်ရင်ဖြာလိုက်တပတ်တွေပကံလုံးလောက်နီနီကြီးကြီးမာတဲ့မျက်လုံးတွေနဲ့အဖို့ကောင်တွေကိုနှိုက်စားရင်စူးစူးရဲရဲပြည့်နေတဲ့တရဲတွေဖြတ်ခနဲ့ရက်ခနဲ့
มีกองวยลุลุอะยิ่งเมเนะหลุชาตั้วลานี่เดอะยองซองตะซีรุยลูกองจีจีกองเตเตเนะมีบงบอผ่แช่ช่องลุอะสากอกนี่เดเมนซารุยลูกองอะเตเตกองอะอะสะมะตันจีนี่เดเป็ดทารุยลิงเผ่ลิงเผ่เนะตะเยตะซีรุยจาผ่แช่ช่องนี่เดจองลิงตะซีรุยลาตาปาตาลุลุพันเซนทาตะเดจัดตะซีรุย ငါလိုတလန်လောက်ရှည်ထွက်နေတဲ့ရှာတန်းလမ်းကြီးနဲ့အစိမ့်တည့်ရွေဟိုးစုံလို့ပါလားဖောက်ဖြစ်ကာစမှာမိမိရဲ့အလိုလျောက်ဝမ်းထဲမှာကံမစိတ်တီတကိုးဖြစ်အစိမ့်တည့်ရွေကိုမြင်နိုင်စွမ်းရှိလာတဲ့ကြော်မောင်းဆိုတဲ့အစိမ့်ကောင်အဖို့တရင်ကမြင်ကွင်းကြောင့်အခိုက်အတန့်တော့တုံလုံးမိပါသေးတယ်ထို့ကြောင့်အိတ်ဆက်နားနေရဟုထင်မှတ်ထားတဲ့မိမိထွက်ခဲ့ရာမြေစာပုံတဲသို့ အတင်းပင်တိုးဝင်လိုက်ရတော့တယ်။နောက်တညရင်ကြောမောင်းသည်အလိုလိုတိနိုင်စွမ်းတဲ့စိတ်အာယုံဖြင့်ဂေပေါင်းနှစ်ပေါက်ကိုဖန်တီးယူလိုက်တယ်။မိမိကိုမိမိလည်းသွေးဆုပ်ဖုတ်ကောင်အဖြစ်ခံယူလိုက်လေတယ်။ပရစ်တွင်အရွယ်အဝင်အထွက်ဂေပေါင်းနှစ်ပေါက်သည်ကြောမောင်းတစ်ဖြစ်လည်းသွေးဆုပ်ဖုတ်ကောင်ကြီးရဲ့အသက်ငယ်အရေးပေါ်ထွက်ပေါက်များဖြစ်လာကြတော့တယ်။အကယ်၍အစုံတယောက် အောက်လန်းဆရာတဦးကသာတတိထားပြီးစောက်ကြည့်မယ်ဆိုရင်မိသူမှတိတိပပသိခွင့်မရလိုက်တဲ့နန္ဒဘွားတို့ရဲ့ချုံလန့်မှုတို့ကိုတစုံတစားများတော့မြင်ခွင့်ရကောင်းရလိမ့်မည်ဖြစ်တယ်။ဤရာသီပင်တင်ညာကုန်းရဲ့လှုပ်ဝက်ချက်ပင်ဒီသွေးဆုပ်ဖုတ်ကောင်တို့ရဲ့ဘဝပေးစမ်းကြဲတဲ့အသည့်နှစ်ပင်ကြုံမောင်းဆိုတဲ့ဖုတ်ကောင်ကြီးသည်ရေရှိုးမှုပြန်နိုင်တဲ့စွမ်းအင်ကိုခန္ဓာကိုယ်လိုသလ
Loga, Ni Mukasa, Long Gong Ne, Doyan de Laysan, Amy the Rawarua, Duiso Chen, a Mupie, Dukana at a Borgi are at the session dance again, Lady. Posing ah, see on Dinya and Nipa Wonjin, she Lurudi, Dorian Mart, Laysan, a chute, Duiso got this only Jen. Mimiro, Amy de Laysan, Mia Diana Jam, a drive, to lose and then, yep, you say got this only Jen, a drive. Alone, they are Taylor, don't look jolly, eh? The kid carga, Gala, one jar the loo, Palay yoga, pian the loo, Joji yoga, goose at the loo, the yogi kind of appear your name, macha, who you? Taylor, don't look where, do some pokongi, Tajua, down yan lead, appear sanjo, do a bono dee, new one on air, Tonga san, be quap, pian I do, yin daga, Chow chayare, nyabong yazwa rupee, gong so ni yarore. Nene, Pokuido Male, and need three so pokong, Tongjan, Navy, Yagua Lujido, Yagu, Ni Pie, Maganda Lona, eh, Ponging Ava, Binga, but ye you chin, the Renagon ten, a mia with Genugu, below Badole, the bar yet, the Danyan Navy Pite, three so pokong, ah, Mabato nine, Money nine, eh, Shinny Jarry. Olan Sia, be at it, do we so poker? Sayamanai, Nassan behind, stood the low, do we so poker on Gigaro? Neko, nay name it to Machi Jibe, Tajua, Tongjan, Ni Baby. Tozing up, Yakwa Luji, Nita Yakan Japier. Olan Sia Rudi, a saintly Joma Mionan Tare, see on the Yandu Draga. Pokong, Chung Yi, a drap, Emiru, the Jan the Yi, Ensama, Gara, Mana Rupi. New music in Charlie, eh? Dodo, they did go see in Rupi, a song die, a be wa jali, now go jaga, lasso yaji, the yarin pite. Our answer ya, a part they near the baby do, Matin Rudi. They went in Pubia, Mount Sasa, Chainway, Nana Boaru, Gomure, the Yango, a Sato, Yoshi, Duajare. The Rudi, see in the ya, say in Sama, so lame chair, two pokong ya.
ဟုတ်တဲ့ချွေရန်တွားကြခြင်းမှာတပါအခြားအကြောင်းကိုရှိနိုင်ပါမလားအနီအောက်လမ်းဆရာနဲ့တပည့်တို့သည်တင်းကျိုင်းကောင်းမှာအစိမ့်ဒီကြော်မောင်မြုံနဲ့ထားတဲ့မြေပုံတို့သတိကြီးစွာထားလျက်တရွေ့ရွေ့ပြီးရှောက်လာကြတယ်။လမ်းအဖို့ဖမ်းတဲ့ညဖြစ်ချေ၍မပြောပလောက်တဲ့မုံမွားမွားလာရောက်မှာလာထီဆောင်ထားသဖြင့်ဘလူကြီးတစ်ကောင်ရဲ့မျက်လုံးမှာရှန့်ထွက်နေတဲ့မိတော့နဲ့ ၆ချားပွဲဖြာကြနေကြတယ်လူစိမ့်လာလင်၆လွတ်တက်တဲ့သဘောဆောင်တဲ့နာနာဘဝမကောင်းဆိုးဝါးတို့သည်တင်းကျန်တစ်ခုလုံးကာလနာတိုက်ပြီအလားအရေးအယံပြကလှုပ်ရှားကြလိမ့်ပြီအဖကျုပ်ကျုပ်ကြောက်လာပြီဗျကျုပ်ဘာလုပ်ပြရမလဲဖတပည့်ဖြစ်သူငထင်းသည်တင်းကျန်ကောင်းမှတောက်ဝင်လှုပ်ရှားလာတဲ့နာနာဘဝရုပ်စင်းတရံအဆုစုတို့ကိုမြင်လိုက်ရသဖြင့် ကြောက်ဒူးတို့တဆက်ဆက်တုံရင်းမေးပြစ်လိုက်တယ်အေးငါတော့ပဲငါထင်မင်းနဲ့အဘာတို့ရဲ့အသက်ဝိညာဉ်ကိုဒီဖုတ်ကောင်နဲ့အစိမ့်သေးရွေနှုတ်မယူနိုင်အောင်တို့စီးဝိုင်းဝိုင်းထားကြမယ်ဒီတော့တံပြန်နဲ့အနေနဲ့ဒီဖုတ်ကောင်ရဲ့မြေပုံဘေးရရတဲ့တဇူးဝါချုံနဲ့စီးထားလိုက်အေးစီးတာပြန်နဲ့စီးဝိုင်းထဲမှာပဲနေဘယ်တည်းရဲ့ဘယ်ဖုတ်လာဆွဲဆွဲ စီးရရမထွက်မိစေနဲ့ကြားလာ။ဘာလဲဒီစီးရရပဲအထက်ကိုင်းဘိုးတော်ဂိုင်းတွေရဲ့အစီရင်နဲ့အင်းစမာတွေချစေးဖြောင်းနိုင်နေထုံးပြီးတရဲနိုင်ကားတော်တွေကိုအဆက်မပြတ်ညွတ်နေမယ်။မောင်ရင်ကစေးဖြောင်းနိုင်မီးမင်းရင်အောင်အဆက်မပြတ်ထွန်းထားပြီတော့အခုဒီဖုတ်ကောင်ဟာနည်းနည်းရရမဟုတ်ဘူး။ဝါရင်တပါရင်ပြီးဖုတ်ဆွမ်းအားတွေပြည့်နေတဲ့အကောင်ကွာ။ဟမ်ဘူးလို့ဆိုသူ့အဆွဲတော်သုံးလက်မလောက်
Di gong ji ta la ra ne. Di si de ga pi twa phu mao yin ma chou sa ne. Eh, si a pian yao lo si pao da ne. Min do go tat khwa bi twi sou lai me. Ho te te ma tin ne. A ba pyo de saka o mye mye mat tha. A ba sia ye tri bi saka ben phit len ga sa ma tin a phu. A ba a ma saka ga mi mi ya phe chao lai de lo mu. Nago si yin soe sait tha po bi chao lan la de. အထင်တကူလုံးအနှံ့ကြက်သိန်းတစ်ဖြန်းဖြန်းထလာတယ်ဒူးတို့အချင်းချင်းရိုက်ကကြောက်သိန်းတစ်ဖြန်းဖြန်းကြလာတယ်ကြောက်စိတ်ပွန်လုံး၍သွားချင်းချင်းပင်ရိုက်မိလေတယ်အကြောက်တရားသည်ရိုးရင်းချင်းစီထိတိုင်အောင်စိတ်ဝင်လာ၍ဇောချွေးတို့ပြန့်နေတဲ့ကြားမှာအေးကနေဖြစ်သွားလေတယ်အဘသိန်းသည်တပည့်ကျော်အားမှာကြားအပြီးတွင်စေဖျောင်းနိုင်ထွန်းခြင်းအုံးငပြိုးတို့ဖြင့်ကတော့ပွဲပေးခြင်းအင်းစမချပြီးဓာတ်တ
ပြန်လွှင့်စီပဲအစီရင်ပြုတ်လေတယ်။အုံနဲ့စားတဲ့အဖရဲ့ရုပ်ဖတ်တရဇယ်နေတန်နဲ့အပြိုင်တစားပြင်မှာသွားလာကြက်စားနေကြတဲ့မိစ္ဆာခွေးဝဲစားတို့သည်အချိန်နဲ့တပြေးညီစူးစူးဝါးအတန်နဲ့အတန်ပြာတို့ဖြင့်နားမချမ်းသာပွဲဥကြလီကုန်လေ။စီဖြောင်းနိုင်မိညွန့်သည်လဲမိစ္ဆာခွေးတဲ့ပင်ကိုဆင်ရင်ပေးတယ်လားဟိုမဒီမယင်ကနေတဲ့အလားကခုံပြီးလွားနေကြလီတဲ့။ ထိုခါသမယနဲ့တဆက်ထင်းမှာပင်လင်းအောင်ဘိုးမိစ္ဆာညံ့ငှက်ဆိုးတကောင်သည်ညောင်မုတ်စိတ်ပင်ပေါ်မှခုံဆော့ခုံဆော့ဖြင့်ထိုးစင်းပြန်တန်းလာပြီလျှင်တပည့်ငထင်ရဲ့ငယ်ရိတ်သို့ချုံမြတဲ့နှုတ်သီးကောက်ဖြင့်ထိုးစိတ်လိုက်လေတယ်။အာမလေးတေပါရငှက်ဆိုးငှက်ဆိုးထိုးငထင်သည်အမမထင်ငှက်ဆိုးကောင်ရဲ့အထိုးစိတ်ကိုခံလိုက်ရ၍တကူကားပင်ရဲရဲလေးရှိတဲ့ကြောက်စိတ်ကိုမြောက်ထ
ကျောက်စိတ်ကြောက်ဘာကူမှတတိမရကြီးတော့ပဲဆက်ကျိုးလွတ်တဲ့နွားတူးတကောင်အလားဘုံကနေငေါတောက်ထပြေးလီတော့တယ်ငထင်အဖို့စီးအပြင်းမှလူဖြစ်ပြီအဘသိမ်းမာကထွန်းထားတဲ့စီးဖြောင်းနိုင်ရဲ့အလင်းတက်တဲ့အောက်တွင်အင်းစမအစီရင်တို့ဖြစ်အာယုန်နှစ်ကမျက်လုံးစုံမိတ်လျက်ရုတ်ဖက်နေရကလုခနဲ့ပြေးသွားတဲ့ငထင်အားဆွဲထားခြင်းကမစွမ်းတာခဲ့ကြီး ဖုတ်ကောင်ကြီးသည်ပရိတ်တွင်တာတာခန့်ရှိအထွက်ငယ်ပေါက်မှကမ္မစိတ်တီတကိုးတို့ကိုဖြန့်ကျက်လျက်ထွက်လာကအာကာသလေရုနှင့်ထိတွေ့လိုက်တာနှင့်အစမတန်ကြီးထွားလာတယ်။မိမိဖုတ်သက်အားချွေမဲ့သူဟုသိနေတဲ့အလားဖုတ်ကောင်ကြီးသည်စီးပေါက်လေးပြီးဖြစ်တဲ့ငထင်နောက်သို့လေရုပင်လိုက်မမီတဲ့အရှင်အဟုန်မျိုးဖြစ်စီးမျောကအစောတလင်လိုက်လေတော့တယ်။
พวกกองจีนอกก็ตะกอกๆไล่ลาบีผิดอยู่แท้อะเทนดีนอกตะจี้ๆเพียงมหาระยาอัตตลุปี้ยินฮ้อเฮใส่นี่เลยนะเทนอภุติงเงซ้อเพียงปี้นี่ยะได้อะตั่วเต็งไงงงเยอันเนยอะตั่วๆอบอมีนายซ้อมะชื่อดอบีตัวเพียงตูดีอะล้อมีผู้เซนงုတ်ต่านใส่ท่าได้วาจုံงงเนี่ยคลุ้ดไตกาเล่ลีรอเดอะเพียเปกก็ตะไยเนี่ยซูดุลุผิดตัวลีรอเด ยินดีสู้ทูดีเน่ตู้ยินบัดตะช่าววาจုံงงดูอสูพ่อกองจีดีเล่กกขวะอสีอภิเปญนะคู่ตีเปียสีเล็ดดโลเล่นเมียนซัวอภิเปญตวาเลยบีตกาพ่อกองจีดีตัดตะลอยาชิไลเดอขွင့်เยบอมิมิยะยะอะต้องฉะไลตีเน่ขวาสีท่าเดงะเท่นเลดันอาตัดตันยินตู้อสวยงงงอจีเพ่ทูใส่ ไก่ซวยปิดไล่เลยนะเทียนเนี่ยนอกซ้อออดันนอกซ้อถั่วตัดชွ่นๆลูยินตะสะสะตรงกาอโจซวยนี่แหละงะเทียนจ้อบ่มาတော့ต้วยส่งนี่แหละพ่อกองจีอณีพ่อกองจีข้องเปลี่ยนม้อลาเส้นมาတော့งะเทียนเหล่ก้มมาต้วยเส้นชิชินโนติพ่อกองจีเยอสวยเนี่ยบะแซ่เปี้ยจ้ามาตะสะสะตะปอกๆซี้จะลาจ่ะเลยตะเป้งะเทียนอบอซวยใหญ่นี่แหละสิทธิ์ต้อกะ ဖြစ်စည်းမှုဇောအဟုံကြောင့်အောက်လန်းဆရာအဖသိမ့်ဒီမန္တန်ရွေ့ရွေ့ပင်မဆုံးသေးဦးနင်းခွတ်နင်းဖြစ်ကစေးဖျောင်းနိုင်ပေါ်သို့စိတ်နှစ်ကိုမကတ်တော့ချီပဲတက်၍နေမိခြင်းအင်းစမရုအပေါ်လက်ထောက်မိခြင်းတို့ကြောင့်ထွန်းလက်စဖျောင်းနိုင်တို့သည်စေးအင်းစမပေါ်သို့ကြာကမိဟုံဟုံတောက်လီတော့တယ်ထိုအရာအားလုံးတို့သည်စီရင်ထားတဲ့အတိုင်းအကွက်စစ်စစ်ဖြစ်မလာတော့ဘီမို့အောက်လန်းဆရာကြီးသည် တပည့်ငထင်းကိုပင်မကူနိုင်မကယ်နိုင်ကြီးတော့ပဲကိုလွတ်ယုံကတင်ကြိုင်ကုန်တစားပြင်မှတချိုးတယ်တုတ်ချီတင်တော့တယ်။အော်စီးပေါက်စီးကျိုးကဆရာတော်မှပြေးရတဲ့ထိတ်လန့်တုံလုတ်ဖွယ်ညတညရဲ့အဖြစ်အပျက်ပါတကား။တငယ်ချင်းအပေါ်ကျေးဇူးပြုတဲ့သွေးဆုပ်ဖုတ်ကောင် ကမစိတ်ဒီအစွမ်းဖြစ်ကိုယောင်ဖြောင်းနိုင်သည်ကတစ်ဖက်သွေးဆုပ်ဖုတ်ကောင်အဖြစ်နဲ့ကိုယောင်ပြကသွားလာလှုပ်ရှားနိုင်သည်ကတစ်ဖက်မှုကြော်မောင်တစ်ဖြစ်လဲတပါရင်သွေးဆုပ်ဖုတ်ကောင်သည်တငယ်ချင်းဖြစ်သူစိုးကြီးအပေါ်မှာတော့ငဲ့ညာတက်ပေတကားတခုတော့လောင်စားဝိုင်းတွင်လေးကောင်ကျင်ထိုးနေတဲ့စိုးကြီးအားပောက်ကောင်ပေးကမဆာတက်လေရဲ့ဂျင်သီးထိုင်လို့သူကလဲနေတဲ့ဂျင်သီးအားအုတ်
ဒီပေးတက်လေဟဲ့ကောင်စိုးကြီးဖာမထိုးနဲ့မရှင်းပဲထိုးငါပြောသလိုယုံယုံကြည်ကြည်နဲ့ချတာထိုးလိုက်စမ်းကွာစိုးကြီးသာကြားလို့တဲ့အတန်ဖြစ်ပြောလာတဲ့စကားကြောင့်ပရမတော်စိုးကြီးသည်မယုံတော့ရှိမယုံတော့ရှိ အတန်ရှင်ပြောတဲ့အတိုင်းချထိုးလိုက်မှာဟာတကယ်ပဲမရှင်းထွက်တယ်ဟာအောချရလောက်အောင်တန်းတော်ကြီးဖြစ်သွားရတယ်ဘုံဝင်မရဲဖြစ်အစအူးတွင်ထိုးချင်းဝင်နည်းနည်းသာထိုးလိုက်မိတော့လဲနောက်ပိုင်းတွင်တငယ်ချင်းကြုံမောင်ရဲ့အတန်ကိုတိုးတိုးတင်တင်ချရတိုင်းထိုးကြီးတို့ကိုစားတတ်တဲ့ဘူးတိုးရီထိုးလာတဲ့အတွက်စိုးကြီးရှိရှိငွေပေါ်မှာပုံအောင်တိုက်နေလိမ့်ပြီသူ့အနည်းရှိထိုးသားတော့မှာမို့ ဆိုးကြီးထိုးတဲ့အကောင်ကိုကြည့်ရင်ပါဇက်အဟောင်းသားဖြစ်ဖြစ်လိုက်ကြသေးတယ်။ဟာဟဲ့ရဆိုးကြီးထိုးလာကြည့်လားကွာ။ဒီကနမင်းအကြမ်းမြင်ရှိပုံရတယ်။၄ကောင်ချင်းဝိုင်းရှေ့တွင်တဲကြီးမဲကြီးထိုးနေကြသူတို့သည်ဆိုးကြီးကိုအထင်တကြီးဖြစ်ပြောရင်နောက်ပိုင်းမှာဆိုးကြီးထိုးတဲ့လက်ကောင်ဘက်ကကြီးပုံ၍ထိုးလိုက်ကြလေတယ်။ဒီအတွက်၄ကောင်ချင်းတိုင်ဖြစ်သူသည်အရှုံးပေါ်နေပြ
Pota chuidu to oo. Tomaho. A pan aya, agaba. D a pibia doe. Nebong miazwa, no ground pier. Samuel needed the meiji, nele mawe, a kanganadi. Yaku selan satin la yama. Sene jola re chainwe. A mamate, bobo la ji rore. Nene, now your japi do poku ne.
อันนี้ยังไม่จีดูไม่มาดูเย่พี่อยู่พี่เสียใจหลังคอยจะดีเนี่ยแต่ไม่เนี่ยเอาอดอพี่ดูเนี่ยอันนั้นอ่ะอยากจะว่าดูสิว่าชาตัวตัวลีเลยอยากคุยโซเลยแต่ไม่จีนี่แหละมองเมื่อแต่เสียเนี่ยจริงๆเจ๋งจีบีเดี๋ยวดีเสียดีไม่ติดนานจีบีซ่งซ่งมีอยู่กว่าเนี่ยเป็นแต่ไม่เนี่ยเอาดูอ่ะไม่เก่งอ่ะแต่ได้ยังแต่พี่พี่เนี่ยอยู่ยาวหลายจ้ารอเลย แต่ไม่จีนี่แหละมองดีแต่เสียชินเนี่ยเจ้าเนี่ยฟ้าลีพี่ดูท่านเพื่อนบังอ่ะตีล่าเชนเลยไม่ตีดีมาละพี่ดูเขายูเล็กชีบีฟ้าลีพี่ดูเย่เจ้าพี่ท้าเจ้าพี่ละก็ปกติมาตีบีพี่ดูพี่ละก็รู้บ้างบ่ว่ากูยิ่งเวลาไปเลยวิ่งจีอัดวันเนี่ยบ่ว่ายืนนี่ก็ไม่เจ้าเอ๊ะไม่เจ้าสิอัดเด้อเพื่อนอาอย่างอาก็ว่าแต่สิแม่ มิมิกูกูมิมิแต่ตีตัวเร่พากันอัดวะเลยตอนนี้มาเยอะมากอีอาชาตัวพี่ตีล่าเชนเลยมาตีมาลาดีพากันยี่อัดวะตอนนี้อาศัยเกิดเป็นไหนแม่นี่แล้วอ่ะจังสาตัวโตมิบีรอเลยอ๋อน่าขมิรอัดวะน่าจริงจังอาทุกเดียร์ที่อารอนเนี่ยเว้ยเจสุตัวพี่อ่ะตัวอัดวะพี่ตีล่าเชนเลยดี มาจอมลูกชายดีเลยพากันยิ่งเสียเสียงตึงยันดูแต่กูต่อลามัญญาเรนมาจอมไม่ยอมตัวยาวแค่ลีเลยตีลาเชนเลยดีเชื่อชื่อเสียงพากันจีเลี้ยงยามีบงเสียดูยิ้มมันผู้กันอ่ะตีจีเลี้ยนตัวอินทรีพีชัดจังไรเดตีลาเชนเสียลีเสียข้าซ่าตึงยันตะคุลงดีอาจจะทำเป็นใจยาล่อเงี้ยเสียลีเสียลีเลย เสียลีเย่นานาบอกว่าวินาบาวารูอับบอยังอีเร่ยึดตาปูตามูโจจาวเป็นเชื่อป่าไหมเสียลีดียังไปด้วยเสียบดีกว่ากันอ่ะเป็นเวลามารอยิ้มมันผู้กันเลยพากันพิจารณาเจ้ามองเย่มีซาบงเชื่อเป็นเสด็จท่านชาไรเดโอ้ขมิโรชินเนี่ยสอบพี่เย่แต่มีรอพี่เดเสียลีตีรีมาลาพากันขมิโรชิ ข้าจะยอมรับพี่พากันไม่รอท่ารอมัวแต่ไม่รอชิมามากูเทียนพี่ลาบ้าแต่ไม่ฮะพากันไม่รอเย่เชิงรอข้าก็แต่ไม่จีนี่แหละมามาพากันไม่รอด้วยแต่เนี่ยก็เชื่อลงลาบ้าเลยแต่ไม่รอเย่สกาวอันลีท่าตัวพี่อพยังอายังอากระบาดแต่สิเมติอพี่ด้วยข้าไม่รอเย่บัวกูช่วยยิ้มบีบูแต่ไม่รออันดูข้ามาเลย น้องตอนนี้ก้องสิบุแต่ไม่รู้จะได้สิพี่พากันไม่รอเพราะว่าพี่อังบีบุแต่ไม่ต้องสูบยาสิเสียเลยไม่ตีรีมาลาดีพากันพิจารณาจันจ้าคงเงี้ยมีบางสิ่งเรื่องแต่ยังพาวนาชูมาสิพี่เงี้ยใส่ใจนี่เดียจามาเป็นป้าเป็นธรรมะไม่ยิ่งสารุดีสิจานิชาเร่ทุกสิ่งจอมมองที่เล็บพกกางจีดี ปัจจัยอัตชาเนี่ยมีสาบุโมมาว่ากันเนี่ยกงท่าลาวาโรเลยตัวดีแต่ไม่เพียงตัวเสียเลยเชื่อเรื่องอภิเมรคลิงเอลูจูเท่าทายเนี่ยยังยืดด้วยจ้ากางเอาไปในชาเลยเสียเลยดีไม่มีเรื่องสิ่งมาด้วยเนี่ยตัวดูเกาหลีเกาหลีเชื่อเรื่องลาซาโดสเป็นเชื่อเนื้อดูอากรีมาโอ้ยโอ้ยท่านนี่เด้ว่าจริงจริงสวยรูปเพื่อตีปีเลยเด้ เจ้าเสียตัวเองสาวพากันจีมากางเอาเลียชีจังตัวเลียรอเลยตัวสาวพกกางจีดีจะคู่รอเลยแต่ไม่เพียงตัวเสียเลยพิวดมยานาคันแม่ตัวเองก็สาวนี่ไปเลยยิ่งเมียนเจ้ามารอเสียเลยดีปุโรหิตรู้ได้ตัวอู้ปีปีใช่แล้วมูรอมาสู้สลับเพียงไม่ไปดีเลยอ๋ออีดูดีจะเชิงอ่ะอ่ะเจ้าสุเชียนพากันจีบาละอ่ะไม่เจ้าหู ไม่เจ้าหูตัวน้าพากันไม่เข้าละเสียเลยดีที่ตั้งแต่เนี่ยมีเพื่อเส้นเชนไรยาเลยแต่ยานเราตัวเองก็เจ้าอย่างตัวเราไม่รู้เพี้ยวเพี้ยวปีตะกาละพากันตัวสาวพกกางบอดูยิ้มยิ้มเพื่อตาจีบีน้องชายไรลีรอเลยโอ้พากันอพยังอายังอากระบาดที่ใดมาเกิดในเบเม ที่บอกว่าที่อพยพสูจีอพอแต่ผมว่าจะอพยพเช่นเดิมนี่แหละหมอที่อพยพเลย
地拉县里地里马拉个，给点别来家的做，怕给你打入口吧？阿米罗阿婆嘞，拿来困了别吧，哦，怕给。爷们，爷路，这是在家里人的阿米啊，多少破光地的，比比个来的要也。几年晚把的年那片，地拉县的米鸡啊，少年几个说，老手几斤牛片寄来的。偏个呢，下单得得马嘞，都那老大妈年年年发家拉里的。而且你看看，多少破光片，露露佩佩中老昂叫开呀的，都看那二十多斤的，一口肉嘞。阿达山阿达沙路白嘴个有数面的建业里头人是阿里的帕根基业有数路过有的里面说高有位的嘎啦阿顿巴拉的埃及的都年年大大拆来的一亚路的比松多几比的嘎